Alo, miệng là bà. Đi đi vái ạ, chiều. มันเนี่ยมันเนี่ยตัวเชนโนเซลล่ะอ่ะเดี๋ยวบ้านเชฟบ้านเชฟไปต่อเนาะอ่ะเดี๋ยวบ้านเชฟบ้านเชฟสิมาจินโนเรียกได้ต้องยาวเมนูจอนน่ะดิหมอกข้างหวานน่ะดิหมูนี่ชื่อต้องว่าจอนต้องยาวตะบายตองยาวตองมาอะบายตองมากองๆกองๆอะบายลีมากูทําเนี่ยโอ้กองๆโหดิกองบายงามาโนเวอ้ายเฮาเดโนเวงา 6กว่ามามาเนี่ยมามาเนี่ยคนนี้ก็ไม่กะบ่เข้าอ่ะไอ้มาผัดตัวได้ผ่าป่าแล้วเนาะดิเนี่ยบาเลยว่ะเนี่ยอ่ะซ้อๆผัดตัวละแก๊สป่ะดิบายมาแก๊สกะ2ซึ่งเนาะปฐมะ1ซึ่งอย่างขอเอาดิอารมณ์หญ่อนี่จ้าเลยป่ะเนาะนุยาดีแล้วยောက်ล่ะพี่ลูก ที่ชามมาได้เลยซ้อมปูเลยเนาะหลูจนโหอันปูมาบาเลยเวกเลยสรุปว่ามาเสร็จแล้วเออขอได้บ่ขอได้บ่อม้าตังเงินจริงโอเคกูหนุยจอมยันแกบ่ากูยังขาเลยไม่ซ่าวินเลยกูหนุยอีซี่บ่เก็บเปียวบ่เบยเปียวเนี่ยเบยมันไม่เปียวกูดีอยู่บ่เบยพุ่งไปมาหลุดๆนี้ปูหลุดนี่ไอ้นุยอ้องเนี่ยโห โอเคอโจก็ซ่าลงมาแล้วเนาะไม่ซ่าไม่ซ่ากูบีอ่ะก่อนเนี่ยกูดีตะบ้านกูยังไม่กูล่ะยืนไม่จําไม่ตอกมากูนี่จนเราเนี่ยไม่ตื้อเฉยหรอกกูนี่บาดิลุบขึ้นเลยဟုတ်တယ်မိမရပါ ಈ ล่ะနှံ့ရောက်ခေါင်းမိပြောင်းကိုပြောဆက်ဆက်ပွဲမှာအဲဒီကြားထဲမှာတော့ဒီဟိုဒီလိုပါပဲလုံနေကြအတိုင်းတော်လန် channel တွေအတွက်ပရိုဂရမ်တွေအသံသွင်းပေးတယ်ကိုနေ့ကတော့အွန်ဆရာတက်လာနေပုံကတွေ့လိုက်တယ်ဒီလိုလားမသိဘူးအသေးကြီးရဲ့အဲ့ပုံကြီး အဲ့ဒါကြတော့အခုဟိုချက်ချင်းတည်စီမနှောမြေဆိုတော့ကမ်ပိန်းရဲ့အကိုင်းခက်တစ်ခုပေါ့နော်သူတို့ကလည်းပါဝင်ပေးပါပေါ့နော်ဒီကမ်ပိန်းပုံပြန့်နှံ့အောင်ဆိုတော့ငါတော့နင်တို့လိုအသေးပုံတွေမလုပ်ပါနဲ့ဘူးငါကြတော့အဲ့ဒီဒီရုံးဝန်ပုံပြင်တွေကိုဖတ်ပြနေတာစာရေးဆရာလူလုံးဝလုပ်ထားတာဟုတ်မှုဗမာလိုပဲအဲ့ဒီဒေးကတရေမင်းစာမကောင်းဆိုးဝါးနေရာမှာငါပုံကြီးနဲ့လုတ်ထားတာအဲ့လို
好，一定聊得好。你靓啊，你靓啊，十乖你，你靓啊，你乌啊你。哦，你讲你老是用翻微信过一次啊，那我干嘛？我讲我问你老你啊，我脾气笨是吧？脾气笨是没？脾气笨，脾气笨老你，脾气笨是 CDN 的对不对？嗯。CDN 你干嘛？就多难人呢？你多难人呢？上哪的？老两年没有约。特别顶上拉的，平常伊不搞云南的，比如你，当然伊都叫六家子的，可能你讲到平常伊不搞云南的，是不平常无熟的，六家也配了，伢可能没得播啦，伢，都多 A 的嘛。我呢，安巴里就问喂，你们注意来的。安巴里唔好报嘅，真好录表，我得等，我得等，我拿上李龙去读啦。拿上李龙去读嘛，真好。ဒီ screen home screen မှာ icon တင်ထားရင်တော့ရအဲ့လိုတင်ထားလို့အခုကတော့ဒီလိုလုပ်ထားတာမှန်ကြတော့ဒီ browser ထဲမှာပဲအဲ့ဒီဟာကိုမှတ်ထားလိုက်တယ်ဝင်လိုက်တာနဲ့တန်းရောက်တယ်
တောင်းနေတော့ဘုံမပြုတ်ဘုံမလောက်ထားလိုက်လို့လည်းရတယ်နော်အဲ့ဒီမှာကဟိုရှင်းပြချင်တာ SCB ban နဲ့မှာပတ်စံထည့်ထားဖို့လိုတယ်ပြီးရင် SCB ban ကနေပြီးမှຫນွေဦးထိ application အဲ့ဒီတဲ့ကိုပေါ့ပတ်စံကိုဘယ်လောက်ထည့်ချင်လဲဗမာငွေနဲ့ထည့် currency အမျိုးမျိုးထည့်လို့ရတယ် currency အမျိုးမျိုးတော်တော်မှိုက်တယ်ကျွန်တော်အခုမှသိတာဆိုတော့ငွေလဲငွေလဲလုံးနေပါလေလည်းရတယ်ဘယ်သူရှင်းရလိုက်တာလဲဟိုတည်းကကျွန်တော်ဒီဘက်ကနားမယ်လို့မရဘူးလေတကြမရအောင်မြင်မြင်စာရီကြက်တက်နေပြီဟောလုံးလုံးလုံးလီလုံးနေပြီဟောမိုင်းမိုက်လို့ပါကြောင့်အဲ့ဒါလေးကလေပြီးတော့ထီပေါက်တဲ့ဘာလဲဆိုလဲထီပေါက်စီတွေဘာလဲတကူကတိုက်နေကြမလို့အဲ့ဖဲမှာရှိရကိုထိုးတိုက်ထီနံပါတ်လေးတွေကအယောင်ပြောင်းသွားမှာဟောဟာအနီယောင်ပြောင်းပြီးတော့ဘဝယောင်ပြောင်းသွားကျွန်တော်နံပါတ်တွေပျောက်သွားအမြင်ဆုံးကဗမာငွေ3,500ဟုတ်တယ်3,500ဗမာငွေ3,500ကျန်းလာဗမာငွေ3,500တန်း900အတန်းနာရ哦အမေတော့ပြန်လှူမှန်းရမယ်တခါကျတော့လှူမှန်းလူကြီးပါပဲဟုတ်ပါပါပဲဟုတ်ပါပဲဒီလိုပဲပြောရတာပေါ့ဆိုတော့အဲ့ဒီကိစ္စကိုအဲ့ဒါပြောပြရပါဒါဟိုဘက်ဟိုဟာလေးနဲ့ချိန်ဆက်ငါတို့ဟိုဟာ guest ကိုခေါ်လိုက်တော့ကျွန်တော်ဟိုဟာလေးအမရခိုင်မုတ်တီလေးပဲကြော်လေးနဲ့မဖဲဘူးနော်မရခင်တော့ကကြတော့ဗာလေဒါတွေအကြော်တွေကိုညိုက်မှမှားမယ်ဒါပေမဲ့မရပါဘူးဆာလာမှုเย็ดแดงมาอ่ะจําไม่รู้บาสิไม่ทราบดิตู่เลยပြောနေတာဘာဖြစ်နေအဲနင်တို့နှစ်ယောက်ပေါင်းကဲအားဆိုရင်မစားနေဘူးအားတို့ guest ကြီးခေါ်လိုက်တော့ဟုတ်တယ်အဲ့တော့ကိုစီအပြင်မှာကျွန်တော် special guest နှစ်ယောက်ခေါ်ဖို့ရှိဟုတ်တယ်နော်တကယ်ပြင်းပြင်းမာလဲဟုတ်တယ်လှုပ်ရှားပြင်းမာလဲကက်နေတာဟုတ်ကဲ့ကနေပါအင်းတည်းနဲ့မအိမ်နိုင်တော့ပြင်းမာပဲရှိနေပြင်းပြင်းမာပဲရှိနေရကဲကျွန်တော်တို့ရဲ့လာပါရဲဝင်ကျင်းလိုက်တော့ကျင်းလိုက်တော့လာဗျာကတော့မေးလာမောင်မောင်လာအောင်လာတလူကတ်နှစ်ယောက်ကတလူအမကျွန်တော်ဒီကောင်လာအရင်ကနားမထိုင်မယ်ဒီကောင်နားမထိုင်ဘူးအာဘာဖြစ်လို့လဲအမနားပါဂျာဒီဘူးလူကအေးတယ်နော်ဒီကောင်နားကတ်တော့ပူတယ်ဒီချာမာလိုက်တယ်ဘာလို့လဲပူတယ်နော်ဆိုကျွန်တော်ရိုက်မယ်နေရာမန်ယူဖန်တွေရင်းနေတော့ကိုစီကိုမာလိုက်တယ်အော်မာဝုတ်ကဲဆိုအေးအေးတယ်ဆိုတော့မင်းကပြောတာဂျင်းမောင်းဘီနဲ့သမင်းချင်းကြီးဖားလာချပြီးမေးဖို့ဒီလာမဟုတ်ဘူးဟုတ်ဒါကြတော့အခုဒီလိုပါဘာလို့မရမဟုတ်ဘူးခဏလေးပြောပြမယ်ဒါကဒီ ANMD တို့ဒီမေခန့်တို့မေစင်တာတို့လုပ်တဲ့ way back home ကျင်းငါးပေါက်သူများပေါ့နော်သူတို့ကမြေပြင်ကိုတိုက်ရိုက်ရောက်တဲ့ထောက်ဖို့ဖြစ်တဲ့အတွက်သူတို့ရဲ့ဒီဟာကိုကြော်ညာပေးတာပါဒီအင်ဂျင်နဲ့ဒီအိတ်နဲ့ဝယ်လို့ရပါတယ်လို့ဝယ်လို့ရှိရင်မြေပြင်ကရဲဘော်တွေတိုက်ရိုက်ရောက်ပါတယ်အဲ့ဒါလေးကြောင့်မို့ဝတ်လာတာကြော်ညာလေးတစ်ဖက်ပါဒီမှာလည်းရှုပ်သေးပါအဲရှုပ်သေးရုပ်ရှင်ရုပ်သေးပေါင်းကြော်ရာ OB ရဲ့ဒီဟာ OB OB ပေါ့ဟာဓမ္မတော်ပူတယ်နော်ပူတယ်နော်လာလာရဟိုဟိုဒီဇိုင်နာအင်ဂျင်မဖြတ်ပြစ်ပါနဲ့လို့တော့ပြောတယ်ဒါမဖြတ်လိုက်မင်းပူလို့ပါဒီမှာအတိတ်ချက်တာအုတ်ထုတ်အာပလိန်ကတော့ဈေးရောက်တဲ့ခံစားဖြစ်သွားပြီငကားမဆက်ပါသွားတော့တယ်ဇနားဇနားမဆက်ဈေးရောက်ကြမယ်လို့ပါလို့လောတဲ့အကျော်ကိုစားကြပါဘူးမဆုံမဘူးမဆုံယူလို့မဟုတ်ဟိုကလေးအမအကျော်လဲထပ်ချပေးပါလို့သူများလေးသူများလေးအဲ့လိုအင်္ဂါမှာနေတဲ့ခါကျတော့ကြည့်လို့ရှိရင်သူများလေးအဲ့လိုသူတို့အစားအစာဆောင်းအဖကဖောင်းလို့ပြောလို့ဆိုတော့ငါတို့လည်းမအကျော်ဈေးသက်တာလားဟုတ်ဈေးသက်တာဟိုကကျဲတဲ့ချူတဲ့ခုလို့အဝစား900จอจอวายอ๋อมีเนี่ยใช่มั้ยก็ถ้าใช่มั้ยยูเดนบอโปรดิวเซอร์มาลาดิใช่มั้ยมากาเปียเนี่ยโดดแล้วอ๋อเจ้าไม่ตื่นอ่ะเลยจาพี่ถูกต้องเนาะโกโกเกนะวะดาดาโกโกเกบาดาเกเกโอเคเกเกเกเราก็มีหลุเราก็ชินโนเนี่ยชินโนเราก็ Zat Pin มาลูชินเนาะဟိုတော့ထဲမှာတော့သူတော်တဲ့လူဇက်တပင်မှာပေါ့နော်တပင်မှာတော့တော်တဲ့လူရှင်တော်ထဲမှာပါတယ်အခုကတော့ရဲဘော်လုံးလေရဲဘော်လုံးရဲဘော်ခွန်ကိုထိပြီးတော့တန်ရာရပြီးတော့ငါကတော့နောက်ဒီမှာနူးပညာလုံးတွေလုံးဆိုတော့မရဘူးကောင်ပြန်မဲတော်ချင်းနေတာဟိုသွားပြီးတော့တော်ရတာဝါသနာတော်ရတာဝါသနာအခုဒီလိုနေနေရလို့တာဘယ်မှာလဲနေစရာလဲရနေရဲဘော်လုံးတာဘယ်ဘက်မှာလဲမသိဘူးကွာကျွန်တော်ရဲဘော်လုံးတာဟိုကွာစစ်တေတာနဲ့တောင်ပိုင်းတိုင်းဟုတ်တောင်ပိုင်းတိုင်းတမန်နဲ့ပေါ့တမန်နဲ့ဟုတ်ကဲ့ဟုတ်ကဲ့ရပါပြီအဲ့လောက်ပဲရေတာရှိတဲ့ကြောကျွန်တော်လားကဲကဲသဘောပဲကဲကဲသဘောပဲရေတာရှိတဲ့ကြောကဲကဲသဘောရေတာရှိကိုကျွန်တော်မနေ့ကပြောတာဘာကြီးပြောတာလဲမသိဘူးအဲ့တော့ကျွန်တော်မနေ့ကအဲ့ရေတာရှိကိုပြောတာနင်းစားမှနင်းရချပါပြန်ဟုတ်အဲ့နဲ့အဲ့ကျွန်တော်ဒီမှာတော့ဟိုကဖြစ်ပါတယ်ဇီဆိုင်လေးကတော့အဆင်ပြေဘာဖြစ်လဲငါတို့စပင်းကြောစားလိုက်လိမ့်လိုက်လို့ဒီတက်လိုက်ဆက်မတော့ဆရာလေးတခုလားညာကြပွဲရှိလို့လားမရှိဘူးမှာတော့ဆရာသွားပါလားလက်တော့ဟုတ်တယ်ဟုတ်တယ်လက်တော့ဘု
เนาะดีไซน์ဆိုလဲတာကျွန်တော်တို့ဒီအမတွေအကိုတွေအားလုံးอ่ะ CDM ဟုတ်တယ်ကိုမတွေကြီးပဲအကုန်လုံးอ่ะเนาะဟိုကဲဒီနေ့စကားစာပြောကြမယ်ဆိုတော့ဘာတွေပွားကြမယ်ပွားကြမယ်ဆိုတာတက်လေအခုကိုတိုင်းကျော်ရောက်နေတဲ့အချိန်ဆိုတော့ကိုတိုင်းကျော်တွားလာဖြတ်တန်းလှုပ်ရှားခဲ့တဲ့ဟုတ်တမဟာဘက်ကနေနေမြေဘက်ကသူကြားပြစ်စင်လေးတွေများရှိလားမသိဘူးအဲကျွန်တော်တို့ green tea ရတော့ခင်ဗျာနော်ကိုပေးတောက်လျှောက်ရှိနေဘယ်ကြီးဆောင်းဟိုကော်ရဲထဲမှာပါဟုတ်ဟဲ့သူတို့ခေါင်းဆောင်တွေကလည်းအဲကော်ရဲရဲဘော်တွေကလည်းကော်ရဲဆိုတော့အဲစစ်တိုက်တာပျော်ပျော်ကြီးမာဝီတို့စီမှာအဲပျော်ပျော်ကြီးတိုက်နေတဲ့နေရာပဲပေါ့နော်အဲသူတို့ဟိုကားစစ်တိုက်တာတော့မှကားဖုန်းကြီးတင်ထိုးပြီးတိုက်နေရလေ green tea ကအာဆောင်းရန်ကော်နေ green tea ကိုရရတော့ဟိုမှာစစ်တောင်းမြေပေးမှာမြေဟုံးကရင်နီလေးတမန်စင်ထိုးပါလားရေတာရှင်းပါကရင်နီလေးရေတာရှင်းနေကြဘလို့ဝေးမလားအာဝေးနေတိုက်တော့မလို့ပါဘာဒီကောင်တလန်လားမသိငါလည်းလမ်းကြောင်းနေပေးနေတော့မသိအားနေတော့ပိတ်ဟိုပါပြင်သူမနေ့ကရေတာရှင်းကိုကျွန်တော်ဘာလည်းမသိဘူးပြောလိုက်ตลอดเว้ยเลยเป็นนกูอ่ะพอแล้วတော့ตั้วมาခင်ဗျာတင်းအဲ9နာရီလောက်တော့ตั้วอ่ะဟုတ်လမ်းကောင်းတော့ဒါပေမဲ့အားလုံးလမ်းကြောင်းတွေကတော့ဟိုကုဘကအများကြီးရှိပါတယ်လမ်းကြောင်းတွေကတော့အဲ့တော့အားလုံးตั้วတော့အဲ့တော့ပထမတစ်ခေါက်အခုတစ်ခေါက်ပဲရှိသေးတယ်เนาะဟုတ်တစ်ခေါက်ပဲရှိပြီးရင်ပြန်ตั้วအောင်ပါตั้วမယ်ဘယ်နှလားကြာတယ်လဲကျွန်တော်ဟုတ်ပါလား6လကျော်9လနီးနီးပါဘယ်တော့ตั้วကြာကျွန်တော်မှမရကိုကိုတိုင်းကျော်ရယ်ကော်လို့ရလိုပဲလိုပဲရအဲဒေးဗစ်ကြီးကွာတို့နဲ့သွားကြတာဇွဲတို့ဟိုဟိုဝေယံဝေယံဝေယံတို့ဝေယံတော့စောတာဝေယံဟိုပါဇွဲထက်ဇွဲထက်ဇွဲထက်နဲ့ဇွဲထက်အဲ့ပါအော် sorry ခရီးဒီမအပေါ်ဆုံးကတိုက်ပွဲရေကန်ပေးရေစတားလင်စတားလင်ခလုတ်တယ်လည်းစတားလင်လားတော့အရင်ကလည်းခက်ခဲတော့တော်တော်နော်ဆောင်းဟန်းနေတော့လိုက်ကောပွဲဖြစ်တော့ဖုန်းလိုင်းတွေကဖြတ်ပလိုက်တာ။ဘာဘာလိုင်းမှတုံးလို့မရတော့။ဖုန်းဟိုအဲစတားလင်းမရောက်ခင်အထိကတော်တော်ကိုခက်ခက်ခက်ခဲကြော်ပြက်။ခုစတားလင်းတွေရသွားပြီဆိုတော့တော်တော်အဆင်ပြေသွားတာပေါ့။မှန်တယ်တစ်တော်တွေပဲဆော့လို့ရတယ်။တစ်တော်လည်းတိုက်ရမှာ။ဟုတ်တယ်။တစ်တော်ရောတစ်တော်လည်းတစ်တော်လည်းတိုက်နေတာ။အကောင့်လိမ့်ပေးအောင်။အခုတော့ကိစ္စတော့ဗာလဲဟိုကမကေကျစင်မကေမဟုတ်လုံးကြီးပါလေမကေကြည်စားသလားကြည်စားသလားကြည်စားသလားလေတကယ်တော့အတိမတော့နဲ့တော့မှဥပဒေတွေထောက်နေသူကချင်းနေရနော်ကြည်စားသလားဆိုတော့ဟိုဟာလေအဲ့တော့မကေကျစင်အင်းမကေကျစင်စတိုင်နဲ့ဆိုတာလေကြည်စားသလားမူးမင်းလားဟာကောမင်းမူးမင်းနော်ကောမင်းကောမင်းဟိုအဲ့ဒီမိမကတော့သွားတယ်အဲ့ဒီကစတိန်ရှိုးတဲ့ချင်းလေးကြီးအကြောင်းပြောပြပါလားဟုတ်ရင်တော့အဲ့ခက်ကဆိုအသက်ကြီးဆုံးပါခက်ကဆိုတော့ဘာလို့အဲ့ခက်ကဆိုသူတို့နဲ့အောင်ကြည့်မေးရလဲလို့အကူကစတိမ်စတိမ်ရောပါလေလေဟုတ်တယ်နော်ညိတ်ပါလေအဲ့အဲ့ဟာတကြံတော့ပါဘူးဆိုရင်ပွဲပြီးပါလေဆိုဘာဘယ်လိုမျိုးတွေစတိရှိုးအစီအစဉ်မှာဘယ်လိုတွေဆိုကြတကြံနဲ့ပွဲနဲ့သူတို့ညဘက်ပဲကောက်ပါအေးဒီလေးဘက်တုံးတော့အရင်မကောက်ဘူးဟိုကတော့ကိုမိုးမင်းကတော့ तू ကသူ့ဟိုကိုပိုင်တချင်းနေတချို့အာလောက်လောက်တို့ကြီးပြူကြီးမဲ့တကောင်းနေပါလားအာလောက်လောက်တို့ဒီကြည်စားသလားတို့ရှိတော့ကျွန်တော်တို့ stage show ကဇန်တပင်ပါလေမူးမင်းလောက်ပဲကြည်တာကိုမူးမင်းကအကိုလိုလဲနေတာဆိုတော့သူ့ show ကတော့ကော်တယ်ပေါ့နော် stage show ကကော်တယ်နောက်ဟိုဇန်တပင်ပါ stage show တွေကိုကျွန်တော်တို့အဲ့ဒါကျွန်တော်တို့တော့မှလူရှင်တော်မှပြစ်လောက်သေးတယ်ဒါပေမဲ့ကြားဘူးလားပေါ့ကိုမူးမင်းကော်တာကိုကြားဘူးလားပေါ့ဇန်တပင်ပါ stage show တွေမူးမင်းကအရန် stage show နဲ့နာမည်ကြီးလာတယ်မှာဒီ Michael Jackson လည်းကနာမည်ကြီးလာတဲ့အခါမှာဇန်တပင်စီးဟောင်းကနေပြီးတော့ညဆက်သူကရုံပွဲတွေကားဆိုတော့10နာရီပွဲစထက်တွေက9နာရီပွဲ10နာရီပေါ့စထက်ပြီးတော့စတိရှူက12နာရီ1နာရီ12နာရီလောက်မှစအဲ့တော့ဆက်မိုးမင်းအရန်နာမည်ကြီးတော့12နာရီဆိုရင်စတိရှူပိတ်လိုက်ဆိုတော့ဆိုတော့ပိတ်လိုက်တော့တော်သေးရောအဲ့မှာမိုးမင်းကဘာလုပ်လဲဆိုတော့ဖျားရှိကိုဇက်တယ်မှာဖျားရှိကိုအပြူတော့အဲ့ဒါပြီးသွားလို့ရှိရင်အော်ဗရာအဲ့အဲ့ဒါပြီးမြန်မာတန်းအဲ့ဒါတွေရှိတာကိုမိုးမင်းကစတိဖျားရှိကိုအကျဉ်းထားလိုက်ဖျားရှိကိုပြီးတယ်စတိရှူတိုင်းဆိုတော့ဖရရောချက်ဆိုရင်လည်းချက်ကိုကျင်တာ။ကော်ရယ်ပေါ့အိုင်မေးရစတေရှင်နဲ့ပတ်သက်ရင်တော့အဲ့လိုရအောင်နော်ရလို့။ဘိုက်ပါဘိုက်ပါ။အဲ့စောဟော်လေးပြန်ဆက်အောင်ကျိုးကရင်နီပြန်သွားကြ။သွားမယ်။အဲကျိုးအရင်စားလိုက်အောင်သွားဖုန်ကြီးများတယ်ဟိုမှာအရင်စား။
ကရင်ဒီအာကရင်ဒီဘာအကျော်မဟုတ်တော့အခုမေပီဇာလည်းရှိတယ်ဂျာပေါင်းရှိတယ်ချောင်းကျန်ရှိတယ်ဟာရှိတယ်နော်ဘာကာရှိတယ်ချင်းတူရှိတယ်မေအာအေးကြိုက်တာတော့ဒီခွေးလိုမပြောဘူးပဲစားစားရအောင်ရှိလို့ငတ်တည်တဲ့ကောင်တွေလည်းအများကြီးပဲဒီကောင်တွေကကင်းရောဒီကောင်တွေကျွန်တော်တို့ဒီဘက်ဆိုရည်ဒီကောင်တွေဘယ်နေရာကိုရောက်ရောက်စခန်းကောင်ကအယံတနာဖို့ကောင်းတယ်အောက်မှာလူတွေအားလုံးကလေကျွန်တော်တို့လိုခိုင်ကြရင်အကျွန်တော်ကြိုက်တော့မှာရှိတော့အခုကြိုက်တော့အခုဟိုနေကောတိန်သွားကြိုက်တော့မှာရှိအဲတော့ကဆိုကြည့်ပြီးတော့ဆိုသူကစမဖြစ်ချခင်ကောသူကထိတ်မှာဟိုရွာရွာရှိတယ်အဲ့ရွာမှာဘောလုံးဝင်းရှိတယ်ကြောင်စာတင်ကြောင်ဘောလုံးဝင်းအဲ့ဘေးမှာတင်းညိုင်းကောင်းရှိတယ်ရွာလေးရောအဲ့မှာလဲသူကစစ်ကြောင်အများနဲ့ဖြတ်တဲ့နေရာကြီးအဲ့မှာတစ်ခေါက် KNU ကမိုင်းအောင်လို့ဆွဲလိုက်နှစ်ယောက်ထိတယ်ပေါ့နော်ကြည့်တော့မှာကျော်တော့မသိဘူးလေသူတို့အဲ့သူတို့ကသူတို့အိမ်နာမှာပြစ်နေကြတာသူတို့တစ်ဖွဲ့လေးတွေ9ယောက်ရှိအောင်လဲကွက်ပြီးတော့သူတို့ကခိုင်ခင်နဲ့ပြန်ရင်ဘောလုံးလာကန်ကြောင်ကျော်မှာလာကန်တော့လည်းမသိဘူးတက်ပြီလာကန်ကြောင်ဒီစတားစတားကိုမြင်နေတော့ခလန်လန်ပါတော့ကောင်းလို့ကောင်းအုပ်ထုပ်လေးနေလို့ညီကျွန်းလေးတွေကကြည့်ပြီးတော့ကောင်းနေဘာလုပ်နေရလဲပေါ့နော်သူတို့ရှိကကားလမ်းမှာလဲလို့ပုံမှန်လိုပဲကုန်နီကားတွေကလည်းဖြတ်ရွာမိမ့်မိုက်တယ်ပြီအော်ဒီကောင်းနေအရှိမှာလုံးရဲ့တနားကြီးကဘုံဆွေပေါ့လို့အဲ့ဒီစက်ပေါက်ကိုမထရသေးဘူးသူတို့ကရလို့ဆွဲကောင်းနေလည်းပြန်သွားပြီကျွန်တော်လည်းဘောလုံးလည်းပြန်တယ်ဘာဖြတ်သွားရင်းနဲ့မှာဟာဝေးနေမိဒီကောင်းနေကဘယ်နေရာကြီးတော်တနာဖို့ကောင်းတာအဲ့လိုကိမ်းပါဆိုလဲကိမ်းပါမလို့စကန်းကုန်းပါဆိုလဲသူတို့ပဲဘုံကတော့မစင်ရုံနော်အောက်ကလူတွေရွာလူတွေအေးစေးပဲသွားလာဒီ PDF တွေဆိုလဲအေးစေးပဲသွားလဲတော့ပေါသွားလုံနေတယ်ကိန်းဒီကတော့အစားတော့တော်တော်အဆင်ပြေတယ်ပေါ့စိုင်လေးအဲ့လိုစားစရာတွေအများကြီးမဟုတ်ကွာစိုင်လေးအဲ့လိုအမ်ဘာဂါရောင်ရနေဆိုရင်တွေးလိုက်တော့ပီဇာဘာဂါဟိုကတကယ်ဟိုလွတ်မြောက်နေမြေအစ်စ်ကြီးပေါ့ဒီကောင်ဒီစစ်ချောင်းတိုးလို့မရတော့တဲ့အခြေအနေတစ်ခုထိဖြစ်နေတယ်ဒီဘယ်နေရာဝင်လာဝင်လာကိုဘကတာဝင်သွားလို့ရှိရင်အตาစီးနဲ့ဝင်သွားလို့ရတဲ့နေရာတွေပဲရှိတယ်ဒီကောင်ဒီဘယ်နေရာမှာဝင်လို့မရအောင်လမ်းချီနေပါညာလဲเนาะဒီမှာလိုလမ်းနေအများကြီးမရှိဘူးဒါတော့နေမြေကအရန်ကြက်ကြက်ဝုန်းဝုန်းမဟုတ်ဘူးเนาะနေမြေချင်းချင်းလေးလို့ပြောပေမဲ့အဲ့ဒီနေမြေတစ်ခုလုံးစိုးမှုလာတောင်းလမ်းကော်ရယ်ကရင်နေမြေစိုးမှုဖို့အတွက်ကြာတော့လေဟိုကိုတိုင်းကျော်လို့ဆိုကိုတိုင်းသွားခဲ့တာတက်တဲ့အတွက်အဲ့မှာသူတို့မှလည်းပေးဆက်ရရင်းနှီးရမယ့်ဟာတွေလည်းရှိမှာဒါတွေပြပြလေးတွေနည်းနည်းလေးပါတယ်များရှိပြီလေ။ तू อ่ะဗျာအဲသူတို့ဒီ KNDF တို့ KA တို့ကလာတာတို့အစရှိတယ်သူတို့အဖွဲ့အစည်းတွေတိုင်းမှာကဟိုသူတို့တိုင်းရင်းသားတွေများဟုတ်ကဲ့သူတို့ကျွန်တော်တို့မြန်မာတို့မြို့ပြကလေးတွေနည်းတယ်နည်းတယ်သူတို့တိုင်းရင်းသားတွေပဲဒီမှာကြဆုံးသားတဲ့ရဲဘော်တွေကလည်းအဲသူတို့တိုင်းရင်းသားသူတို့နေမြေကရဲဘော်တွေများတယ်ဟုတ်နောက်သူတို့ဒီအဖွဲ့ဒီစစ်တနန်းပေးမှာတို့အဖွဲတစ်ခုခုမှာအရင်ဟိုတရားများလာပြီလို့ဆိုလို့ရှိရင်လေဒီနေမီတွေမှာစစ်ရှောင်နေတဲ့ပြည်သူအပြန်အဖွဲတွေပန့်ပိုးတယ်ဒီကျွန်တော်တော်လိုင်းအင်အားစုတွေပြည်သူမှပြည်သူတို့ပဲကျွန်တော်မမရဆိုရင်ကျွန်တော်တို့အမြဲတမ်းတော်တော်စားနေတဲ့အတုပ်ဆိုင်တစ်ဆိုင်ရှိတယ်အဲ့အတုပ်ဆိုင်ကအန်တီဆိုရင်ဒီဆိုင်ကိုဖွင့်တာကဘလို့မှမမြတ်ဘူးလေဒါပေမဲ့ရဲဘော်တွေတချို့ရဲဘော်တွေတော်တော်စင်းရဲတော့အချိန်မီးလာစားလို့ရအောင်ပတ်စံမရှိရင်အလကားလာစားလို့ရတဲ့နေရာတခုကို तू ကလုတ်ပေးလိုက်ဒါပေမဲ့ तू ကလည်းစစ်ရှောင်းတယ်စစ်ရှောင်းတယ်ကအန်ဒီအဲလောက်ကြီးပေါ်တော့အစင်မပြေတဲ့ကြားထဲကလုတ်ပြီးရဲဘော်ကြီးကပူဆိုးပါတယ်တားရဲ့တဲ့အဲ့နဲ့လိုက်ကောပွဲကြီးဖြစ်ကောလိုက်ကောပွဲဖြစ်တော့အန်ဒီအိမ်ပါသွားတယ်တဲ့အန်ဒီအိမ်ပါသွားဆိုအားလုံးဆုံးရှုံးပြီးတော့ဘာမှယူလို့မရတော့တားတယ်ဒါပေမဲ့ဥစ္စာနိုင်အောင်တိုက်ပါတယ်အန်ဒီကမြေရှိသေးတယ်တားလို့အသက်ပေးပြီးတော့တိုက်ပွဲဝင်နေကြရတာပေါ့နော်ရဲဘော်တွေကအသက်ပေးပြီးတော့ဒီဒေါ်လာရင်းအတွက်လုံနေရတာဆိုအနည်းနေစရာမပူနဲ့ညီရှိသေးတယ်ငုတ်ရိုက်မယ်နဲ့နောက်ထပ်အိမ်ပြန်စောက်မယ်နဲ့ဒေါ်လာရင်းပြီးမှဆိုတော့သူတို့ကတော့အဲ့ဒီလိုစိတ်တည်နေဟုတ်ကရင်ဒီယားလူတွေကဒီကောင်တွေတော်လန်နေတာဖြစ်တဲ့အတွက်ဒီလောက်လွတ်မြောက်ဟုတ်ကဲ့မင်းအွန်လိုင်းကအားလုံးကိုပြပုံတိဖြစ်အောင်လုပ်သွားပြီမယ်အဲ့ဒါအဲ့ဒီပြပုံပုံမှာနေတဲ့သူတွေရဲ့တုံညမှန်မယ်ကျွန်တော်အမြင်ရနော်အဲ့တုံညမှန်ကအားလုံးစပုတ်ဖြစ်စီဒီကောင်တွေကစုတ်သွားပြီမလား driver မှာကျွန်တော်တို့ဘက်ကဒီနေရာကိုစီးလိုက်ပြီဒီနေရာမှာကျွန်တော်တို့ဟိုတော်လိုင်းအားစုတွေဝိုင်းလာပြီဆိုလို့ရှိလို့ရှင်ဒီကောင်တွေကသူတို့နေခဲ့တဲ့နေရာတွေကစုတ်ရင်စုတ်တဲ့နေရာတွေအကုန်လုံးမီးရှို့တယ်မီးလန်းအဲ့ဒါတော့ကျွန်တော်လက်တွေ့ပဲဒီကောင်တွေဟိုအထောက်ထားနေနေရရှိတာဆိုတော့ဟိုတော်လိုင်းပြီးွားတော့မှာတချို့ရှင်ချန်နေတဲ့ကောင်တွေကဒီကျွန်တော်တို့မပါပါဘူးလို့ပြောလို့လုပ်လို့မရတော့ထောက်ထားတွေအပြည့်ရှိ Transitional Justice ဝင်ရမှာအဲ့ဒီအများနော်ကုနာကြားလိုက်တယ်လို့ပဲကုတန်းကျော်လို့နားဟုတ်ရင်းနှီးချောင်းခွက်ပြေးပါဦးဘင်းကားပေါ့နိုဘန်အဲ့ဒါနိုဘန်နိုဘန်နဲ့သွားတာဟုတ်အဲ့ကျွန်တော်ဒရိုင်ဘာဘွဲမသိရင်တောင်းမယ်နိုဘန်နဲ့နိုဘန်ရဲ့သူရဲ့မင်းတို့ကြော်တွေ့လာအောင်ပဲဘာလို့ပဲလူတော့မယ်နဲ့တူတယ်အဲ့ဒီအချိန်မှာဒီကောင်တွေလက်နဲ့ကြီးတွေစွတ်ပြစ်နေဟုတ်
စွန့်ပစ်နေတဲ့အချိန်မှာကျွန်တော်တို့ကဘုံကိုချင်းနဲ့ဝင်လိုက်နည်းနည်းညင်သွားရဆိုလို့ရှိရင်အပေါ်တက်လိုက်အချိန်နေကြည့်တာဟုတ်အဲ့ဒါလက်နဲ့ကြည့်တာနေညင်ရောညင်ရောလိုပန်းဦးလေးတိုက်ဦးလေးတိုက်လာအောင်တဲ့ဥမာလာကြည့်လာကြည့်တဲ့ဂယူရောဆိုင်မှာဒုံးပြန်တယ်တွေ့လာဆိုကျွန်တော်ကြည့်နေတော့ဟုတ်ရပါတယ်ဟိုရပါကြည့်လေဟိုလောက်17 17လောက်ပြည့်မယ်တပြေးပြေးနဲ့မြန်လာတော့ဒုံးကမြန်ဟာဦးလေးလည်းပြန်ဝင်ပြန်ဝင်ရဒုံးဘုတ်လက်နဲ့ကြည့်လက်နဲ့ကြည့်ဆိုတော့ကြော်ကြတာကျွန်တော်တို့ဟိုဟိုပါတော့နေကြော်တော့ညောင်လောက်ပဲရှိတယ်အစလေးတော့လာစင်တယ်ကံကောင်းလို့နိုဘယ်လုပ်လို့ရှောလို့တွေ့ကြည့်ဘယ်ပြလို့မြင်တာကဘုတ်ကိုပါဘုံဘုံကိုချင်းနဲ့ပါဆိုစင်းပြေးစရာတော့မလိုအိမ်ကြီးလည်းမမဲ့ဘူးစတယ်ရုံးနဲ့ဘုံနဲ့အေးရုံးနဲ့ဒီလောက်အဲ့ကောင်အဲ့လောက်စီရေးချမ်းကျင်တယ်ဟုတ်လို့ပိုရမ်းလဲဆိုတော့မီးလင်းပါလင်းတော့ဒါရီကတော့ဟောဒီလိုပဲလေးလာရင်တင်ယူရင်းနဲ့ပဲပြကြရတာပါကြည့်ကြရအောင်ကြည့်ကြအခုကဒါတော့တော်ရရအကြောင်းပေါ့နော်မြို့ဘူကအကြောင်းလေးတွေလည်းဆက်ဆွေးနွေးကြမယ်လေအဲ့လေတော်ကြီးရောင်းကြမယ်မြို့ဘူကကြောင်းတယ်မပြောရမဲရောမှသူရှေ့မှာတော့အများကြီးဆဲထားပြီးသွားပြီကိုတိုင်းတယ်နော်မြို့ဘူကကောင်းနေလားမြို့ဘူကတော်ရမှာသူတို့လည်းအခုကတကြမ်းအောင်သူတို့ကမန္တာသိမ့်မရှိတော့ပူပါတီတွေပဲဟိုတယ်တွေမှာပူပါတီတွေပဲများတယ်နော်ဟုတ်ပါဘူး။အဲ့ဒါမပြောနဲ့ကျွန်တော်တို့ဟိုမှာတော့မှစီရေးပြပွဲရတာမတွေ့ဘူးလား။ရပတ်လို့တဲ့စီရေးပြပွဲကိုသူတို့ဝိုင်းရိုက်ပြတဲ့ဟာ။ချောက်လူကတော်တော်နေသွားတာနော်။ဘာတင်ကားတွေဘာတွေမှလဲ။တိုးတဲ့ဒုံတွေကလည်းမပါတော့ဘူး။ကင်းကြီးပျောက်ကုန်ပြီဟိုမှာ။အေးငါဟိုပါလေ။မောင်ရွမောင်းနေပြီ။တိုးတဲ့ဒုံတွေကမောင်ရွမောင်းနေ။ဟိုကဘာလဲ။အိတ်ချစ်ဝင်းနေလို့တော့အော်ဒီကာလာကြီးပါပေါ့နော်။ကိုကလည်းဂျေဝင်တာပေါ့နော်။ဒီကာလာကြီးပါ။ဟုတ်တယ်ဟုတ်တယ်။အများကြီးသူတို့တွေ့ကြတော့မယ်တဲ့တူတယ်လို့သူကအင်တာဗျူးတွေကြည့်အောင်တချင်းအပုတ်30ဆိုမယ်လို့အတော့သူ့ဖန်တွေရှယ်ရနော်။အင်တာဗျူးကလည်းရှယ်နေတာ။ဘလို့ဒါပေမဲ့အမဟိုအလောက်ပါပဲတကယ်ကသူဟိုဗတ်ဒီပွဲကဟိုကျွန်တော်တို့အာတုပပုတ်လောက်တော့မစီပါဘူးကျွန်တော်ကြည့်ရနေနေမင်းအာတုပတော့စီကြလားကျွန်တော်နေရာတော့မမှတ်မိတော့အင်တာဗျူးမှာတော့ပါတယ်ဟိုတယ်တစ်ခုမှာပဲနဲ့တူတယ်ဟဲ့ဝေးဟိုဟာနေဟာဟိုငါတို့အပိုင်းနဲ့မှာအပိုင်းသုံးမှာပြောတာလေကျွန်တော်သာမွေးဝေးဇက်အပိုင်းသုံးမှာဝေးနေရှိတယ်ဝေးနေပွဲဆက်ရနေအဲအင်းအားလေးမှာလုံပါတယ်ရเออซันเนี่ยตั้งใจอ่ะทีละอินฮาเลยอ่ะตะเกยอ่ะเนาะโหโหยะแหละมันเลมาตาหลอกได้เนาะมันเลมาเราไม่ติดแต่ก็โหกองนิมิงทะชิงอ่ะเนี่ยตุ๊ยาทะชิงอ่ะก็ปีเล็ดตันเสร็จดีกว่ากองหัวเลป้าพั่วทะชิงนยีเป็ดดูสว่าดีคราวนอกซ้อมหมู่เปียวดาบ้าอ่ะไอ้ตํารอนี่มาตุ๊ยาอะอนุทมิญาณนี่บามาแหละအေးလေမင်းကလေးဆိုဒါမှမဟုတ်စော်ရီးပဲတော့စတိုင်ကောစော်ရီးပဲခလေးတက်မတော်နေလေမမျိုးသူမျိုးသမီးနေခလေးကောပြလေးတွေ့ရတာမီးလေးနေမမလည်းမရှိတော့မျိုးသားကြီးလည်းပါပြီနော်ပြည့်ကြအောင်လည်းပြောပါအောင်ဟုတ်ဟုတ်သားပဲသူတိုင်ပဲအမအမဘာပြောနေတယ်အရင်ပြောအမပြောနေတယ်အောင်အရင်ပြောကျွန်တော်အစားအသောက်သူ့အရင်အစားအသောက်ဆိုတာပြီးတော့သူကလည်းမကောင်းတော့ပြောပြီးသွားရင်သူနောက်တော့လည်းလဲသွားဘာပြောမှပြင်လဲဟုတ်ပဲရပါပြီဖြစ်လာအဲကြောင့်မေးတာဘယ်တော့ရတယ်ဟိုဆောမဟုတ်တိုင်းတော့မေးတာမဟုတ် तू ကလည်းမျိုးဘွားအကြောင်းကိုပြောနေတာဟောမျိုးဘယ်ခုဘယ်ရောပဲမျိုးဘွားအကြောင်းအေးမျိုးဘွားအကြောင်းအဲ့တော့ဘာလို့ကဲအကြောင်းကိုလည်းမေးတာလဲလို့ပြောရမယ်ခင်ဗျာမင်းကကြမ်းနေတယ်မပြောမရှိတောင်းမျိုးပေါ်ကြတော့တော့ဒုံးဆက်တိုင်းပဲပါဆောင်တော့ H ကိစ္စတွေ့တယ်မျက်စိတော့မယ်တိတ်တော့ဟာတွေကတော့မှန်မှန်တော့ဂင်းဟိုပါဖြစ်နေပါကျွန်တော်ဘာမှလည်းသူတို့တိတ်ပြီးတော့စိတ်ကျမ်းမှာတော့ဖီးတိတ်မရှိတော့ဒီကောင်ကလည်းလုံးလို့ကျွန်တော်ဟိုတနေ့ကတော့အဲ့ဟိုဂျင်းကျန်းတို့ဒိန်းတောင်တို့ဟိုကိစ္စအောင်လဲပရမောင်းတော့ကျွန်တော်တွေ့လို့အုံးသီးတို့ဂျင်းကျန်းတို့ဒိန်းတောင်တို့အုံးသီးတို့ပရမောင်းတော့တွေ့လို့ပေါ့နော်တော့ကျွန်တော်မတန်တော့ဘူးကဟုတ်တယ်ကျွန်တော်တို့အချိန်တွေကိုသူတို့ကဒါလေးပဲရှိတော့တာကွာသူတို့ကအုံနောက်ကဒါလောက်ပဲရှိတယ်လားသူတို့ကပတ်စံရမယ်ဆိုရင်အဲ့မှာသူတို့ကပြန်ဖြေပါသေးတယ်တို့ဘက်ကသူတို့တနိုင်ငံလုံးပွဲကနေတာပေါ့သူတို့၃ယောက်ကိုပဲဘာဖြစ်လို့ပြောတာလဲပေါ့အကုန်လုံးကကင်မရာရှိတာမလာတာသူတို့ကဖြေတာဟုတ်ကင်မရာရှိလာတိုင်းလည်းငါတို့ကမပြောပါဘူးသူတို့ကတက်မတော်ကြီးဆိုပြီးတော့ဒီလူသမီးများနေကိုလည်းသွားတက်သေးတယ်အဲ့ကနေပြီးတော့ကျွန်တော်တို့ဘယ်ကခေါ်လာမှာပဲလဲဆိုတော့သူ့ဘောက်ကဲကဲခေါ်တာခေါ်လိုက်ပါဘောကဲကဲခေါ်လာတယ်ဘောကတော့ပါလေခေါ်လာတယ်ဟုတ်ကဲ့လာသေးဂျီရာရှိမှာတပွဲဂျီရာရှိမှာတပွဲမရဲဘော်တွေကလည်းမင်းများခေါ်ပဲဆိုတာဟုတ်လားဟုတ်တယ်မလာဘူးလားဒီကျန်းလေးအမဟောမလာဘူးလားတဲ့ဟုတ်လားဟုတ်နေဟုတ်နေဟုတ်လားဟုတ်ညာအဆင်ပြေလားမိုက်တယ်မိုက်တယ်ဟုတ်လားဒီကျန်းလေးအဲ့နေချင်းငင်းညာသူသမီးကနော်ဘာရေးပို့လာလို့ပြန်ဖြဲဖက်ရမှာလေဟုတ်ဟုတ်ဖက်ရပေါ့အမဖဲဖက်ရမှာလို့ဝဲဝဲသူကဆယ်ရံဆုံးမှာအမဆယ်ရံမပေးဘူးလေတော်ရဆယ်ရံပေးမှလာမယ်ပြောပြီးတော့ပေးလဲပေးပြောမလာတော့ဘူးဆိုတော့တုံချွန်လေးလေဆယ်ရံတော့မရဘူး
သူ့သမီးကနေချင်းချင်းကဒီကောင်စားလေလာဖို့သေးတယ်ကိုလည်းပို့ပဲဒီကောင်ဘာမှပြန်မရသေးဘူးသူကြည့်လိုက်တဲ့ချိန်မှာပြန်ဖြတ်သွားပြီအင်းအဲ့ဒီကြောင်လည်းအဲ့လိုကောင်းတယ်ဟုတ်ပါဘူးသူဖြေတာကြီးကစားရတယ်နော်အဲ့ဒါအားလုံးကလည်းဟိုတုံးတယ်ရောဗျာသူတို့မှမဟုတ်ဘူးသူကပြောလို့မထွက်လှုပ်လှုပ်နေကြရတယ်ကြံခဲ့တယ်နားလေနားလေလေအာမချောင်တဲ့လူတွေနားလေသူတို့အာမချောင်လူတွေတိတယ်ဗျာဘလို့ပြင်တော်မဲ့လူတို့ကိုရွေးလှုပ်ကြတယ်ဒါတော့ရင်းနေရမှာပဲလားသူတို့ထက်ကောင်ဘဝတွေပြည့်ရအများကြီးသူတို့ကဲလို့ပါဆိုတယ်ကြီးအကုန်လုံးကြီးအကုန်လုံးဒီလိုအုပ်လို့ဒီမှာကြီးလို့အကုန်လုံးကြီးပုံထားခဲ့ပြီလားဒါပါတော့ဒါအဲကြောင့်မပြောတာပါကျွန်တော်တို့မိသားစုပဲအစာရင်ရှိတာကျန်လို့ဟုတ်တယ်စားတယ်ဟုတ်တယ်ဟိုစားဝင်ရေးရစားဝင်ရေးအတွက်အလုပ်လုပ်ရတာလုပ်ဝဲလာမခံနဲ့မသိရမလားဟုတ်သူကဟောအမေပြောရှင်တရှင်ချင်းမလုပ်ပြနိုင်လीဟိုကလုပ်လိုက်တာဘိုးရိတ်ကိုလည်းခိုးစီဘိုးရိတ်ကိုလည်းခိုးစီဟုတ်တယ်တကယ်တော့တို့ဒီဇက်တပင်ဘက်ပါဆိုဒီတက်ဆိုးတဲ့ဟာအညာမှာအကြိတ်မင်းသမီးတွေရှိတယ်อืมအဲ့ဒီအကြိတ်မင်းသမီးတွေကဟိုကရင်ကြိတ်ရှိတာဟိုအညာမှာလည်းကရင်ကြိတ်ဆိုတာတို့အလှူမှာဆိုင်းနေပါတယ်ဆိုရင်အဲ့ဆိုင်းတို့ဘေးမစားခဲ့ပါတော့အဲ့ကရင်လေးဒီလိုလေးကရင်လေးအရင်ပြောလိုက်ပါဟုတ်ပြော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 တိုက်လားပြောမကြပြောစကားမဆက်စားပန်ဝိုင်းစကားဆက်လို့မရဘူးမဆက်တော့အဲ့ဒါကြောင့်ပြီးသားတာအဲ့လိုစကားမဆက်ပါဘူးအဲ့လိုကတာပေါ့ကွာထားလိုက်ပါတော့အဲ့ဒီလိုကတယ်ရောသူတို့ကအကျုပ်မင်းသမီးတွေကကရင်လေးကတည်းကစကားမဆက်တော့ဘူးပြောမယ်အမကလည်းဒီ shooting မရှိဘာမှသွားစားတာရောက်တယ်မပြောစားတယ်ဝါလို့ရှိရင်လည်းလည်းပြောတယ်ဘာကိုသွားပူတယ်မဟုတ်စားတယ်တော့ပြန်ပါဘာလဲဒီဟာစားလို့ရကြိုက်တာလုံးလို့ရဟုတ်တယ်လားတော့နားတော့တာပေါ့ green လေဘယ် green ပေါ်သွားအိမ်လာအဲ့ပေါ်မှာကကြတယ်မင်းသမီးတွေရှိတယ်တချို့မင်းသမီးတွေကအချိန်ပိုင်းကသူကလည်းဟိုခဏတပြုတ်ကအဲ့လိုကရပါမယ်တဲ့နုပညာကြီးဒီအချိန်ပိုင်းကတော့9သိန်း10သိန်းရတယ်မင်းသမီးတွေရှိတယ်။အဲ့ဒီမင်းသမီးတွေကငါတို့နဲ့လဲဆိုတော့လို့အဆက်ဆက်ရှိတယ်။အရင်တော့ဆိုလို့ရှိရင်ဒါပညာတော်တဲ့တချို့မင်းသမီးတွေဆိုငါတို့တတ်နိုင်တဲ့လောက်ဝိုင်းဝန်းပြီးတော့ကွန်ကြီးပတ်ဖို့လေဒီတို့သူအညာမှာညီမလေးတို့အညာမှာပဲမကနဲ့ရန်ကုန်မှာဒီဒီမီဒီယာရှိထိထိုးပေါက်ပါဆိုပြီးတော့တွဲခေါ်ခဲ့တယ်မင်းသမီးတွေကအခုဒီဒေါ်လာရေးထဲမှာမပါပဲနဲ့အညာတလောက်ဖြစ်နေတာကိုဘာမှမပါဝင်ပဲနဲ့ပျော်ပျော်ကြီးကနေတဲ့ဟာကြီးလည်းရှိသေးတယ်အဲ့ဓာရီကလည်းဟိုလူမသိသူမသိဒီဒေါ်လာရေးကာလာမှာစီးပွားဖြစ်နေကြတာဟုတ်တယ်နော်အများကြီးပဲအများကြီးပဲတချို့တို့သိလားဆိုတော့မင်းတို့လည်းသိမှာမဟုတ်ဘူးဘာလည်းမသိဘူးဒါမှစီးပွားဖြစ်တယ်အဲ့တို့ကစီးပွားဖြစ်တယ် TikTok ထဲမှာနာမည်ကြီးအေးဒေါ်လာရေးကိုပါဝင်လားဆိုတော့မပါဘူးမပါဝင်ဘူးတော်ရမှာတော့ကိုယ်ကလည်းရှိနေတာเนาะအများကြီးရှိနေကျွန်တော်တို့ကလားလေအဲ့လို12လရာသီကိုရှိနေရတာအဲ့လိုမျိုးလားဟုတ်မိုးရေလွတ်သွားရင်ပေါ့ဟိုတရင်ကျွတ်တစားမုံလောက်ကနေစပြီးတော့အခုဒီအချိန်ဆိုသူတို့အဲကျွန်တော်တို့တပူရဲတပောင်းတကူးဆိုပွဲရန်ကားရတဲ့အချိန်ပေါ့အညာကြတော့မိုးနေတာ哦အဲ့ဒါဘယ်ရောက်ဝိုင်းတို့အမေရိကန်ရောက်ဝိုင်းဆုံးတော့ဗာလဲဟိုဟာတက်ရှိစီအော်ဘယ်ကတက်ရှိစီသူကတနာဖို့ကောင်းတယ်သူကစကားကြီးလဲလဲဆက်ဖို့ကြိုးစားငါတို့ဘယ်ရောက်ဝိုင်းလဲဘယ်ရောက်ဝိုင်းလဲအဲ့လိုမေးကျွန်တော်ကပြေးစရာမရှိဘူးကျွန်တော်လည်းဘယ်ရောက်နေမှမသိဘူးပါနေမေးဘာဖြစ်လဲသူများတချို့ရိုက်တာပြန်လာသူများတချို့ရိုက်တာပြန်ရိုက်တာကော်ပီလောက်နီးနီးဖြစ်တဲ့ဟာကိုသူတို့ကဒီကောင်ကအဲ့ဒီဟာကိုအပြင်မှာလဲဆိုသလိုဟောဟောမှာတက်မလို့ဟောမှာလဲဆိုနေတာဆိုတော့ဆိုပြီးတော့ကပြဿနာဘာလဲဆိုတော့သူအဲ့လိုဆိုလိုက်တဲ့အတွက်သူ့ရဲ့ဒီဘန်းကသူ့ကိုပတ်ဝေးလောက်လိုက်တယ်အဲ့တော့အဲ့ဒီဘန်းကလူတွေကိုဆွဲစီထားတယ်အဲ့လိုတင်းရတယ်ကျွန်တော်ကဘာမှမသိရဘူးနောက်တစ်ခုကဒီနေပြည်တော်drone နေနဲ့ကျုံးနေဟာတွေကဟိုတော့တော်ကြီးကိုဆက်ဆက်ခါနေဂျမ်ပါတွေအများကြီးကိုကျုံးပြီးသွားတယ်။စောင်းဝမ်းကျန်းနေကြပါသေးတာဒါဆိုရောတော်တော်ကျန်းတယ်တို့ greeny နဲ့ဟိုကျွန်တော်တိတလောက်ဟိုတိတလောက်ဆိုတော့ကျွန်တော်အပေါ်ရန်တိတာပါစေရေးကြတော့ဒါပေမဲ့ကိုမာဝီတို့နဲ့အများတန်းတူတူနေပေါ့နော် redo တို့နဲ့လည်းအဲ့လိုတူတူသွားကြလာကြဆိုတော့တချို့ဒီကောင်တွေရဲ့ဟိုဂျမ်ပါတော်မှုတွေဘန်ကာတွေစောက်ထားတာကဒီမြို့ပေါ်မှာနော်လိုက်ကောဝင်သိမ်းတဲ့အချိန်မှာ RPG ပစ်တာမပြူဘူးဒီလိုတက်တက်ပစ်တာကိုမပြူခိုင်မှာနောက်တစ်လုံးထပ်ပစ်တာလည်းမပြူဘူးဆိုတော့နေပြီးတော့လို့နေရာမျိုးဆိုရင်ဒီကောင်တွေဘယ်တော့ပြင်ဆင်ထားမလဲဆိုတော့အထက်ထက်ဒီဒုံးပြန်လို့မရအောင်လှုပ်ထားတဲ့နေရာကိုကျွန်တော်ဘက်ကဘလို့ဝင်တွဲလိုက်လဲတော့မသိဘူးနိပညာပဲပညာပဲအဲ့ဒါကျွန်တော်တရင်ကလည်းပါတယ်၃ရက်၃ရက်နဲ့တရင်ကဟိုလုံးလုံးမရမိုက်တယ်သူတို့ဟိုကနောက်တော့အလုံးပေါင်းပြီးတော့လောက်ကြအလုံးပေါင်းပြီးတော့မင်းများပေါင်းပြီးတော့လောက်ကြနောက်ပိုင်းကတော့ဒီတက်ပူမိုက်ဒီကောင်ကဒီကောင်ကအမဆောင်မေးလို့ဒီကောင်အကြောင်းလည်းနည်းနည်းပြောမှရဒီကောင်ကအများကြီးပြောအများကြီးပြော
ဘန်ကာရှိဘူးတယောက်တည်းတော့တော့ပြီးတော့ကဲစင်กว่าဆိုပြီးတော့អော်ပြီးတော့ទွားပြစ်တယ်ပြစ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 ်တော့ဘာပြောပြလဲမင်းပြောပြမှာပူနားထောင်လို့တော့ကျွန်တော်စိတ်တူလို့ချင်းအဲ့ကျွန်တော်ကလင်းနေပကတိုင်းမှာလဲကျွန်တော်စိတ်တားတူလာအချိန်ဆိုအဲ့ဒီကောင်လေးကျောင်းတွေးလိုက်တာဒေါသထွန်းလိုက်ကျွန်တော်ទွားပြစ်တာပဲတနက်ယူပြီးတော့ကဲစင်กว่าဆိုကျွန်တော်ဘန်ကာရှိကိုခတ်တီတီနဲ့တော့ဝင်ပြစ်တယ်ဘလူးမလည်းဟိုမှာမပြစ်ဘူးအဲ့မှာတနက်ကနှစ်ပိုင်းကြိုးကြပြစ်တော့မပြစ်ရဘူးမပြစ်ရဘူးပစ္စည်းကောင်းလေးရှိတော့ဟိုဒီချိုးတနက်တွေဆိုကျွန်တော်ဒီမှာရှိရတနက်တွေကရင်းတော့ကောင်းမှာမကောင်းပါဘူးဟိုအစပိုင်းပေါ့နော်အစပိုင်းတနက်တွေကအဲ့လိုပဲဟိုရှိရရင်လည်းလောက်ပါပဲခတ်တီတီပဲအဲ့လိုအဲ့လိုနှစ်ခါသုံးခါပဲကျွန်တော်တော့ပြစ်ပြန်လဲအဲ့လိုကြည်မထွက်ပြန်ဘန်ကာရှိမှာကိုဟိုလမ်းမြဲလဲမြင်အောင်မြောပြန်ပြစ်တော့ပြန်ထွက်ပြေးရအလုံးလုံးအများကြီးကြုံတယ်ခုကတော့တော်တော်အဆင်ပြေတယ်ခုကရမ်းမိုက်ပါရောခုကတော့မိုက်တယ်ခုကတော့ခုကဟိုနည်းနည်းပြည့်စုံလာတော့ဒီကောင်တွေကကြည်တစ်ပေါက်လုံးအရင်တော့ဆိုလို့ရှိရင်ဒီကောင်တွေကြည်ဘယ်တော့မှမရဘူးဟုတ်လားမပြည့်နိုင်ပွဲတစ်ပွဲဆိုရင်အရင်ဆိုရင်ကျွန်တော်တို့အဲ့အစိတ်တော့ပဲပေးကြည်အစိတ်တော့ကြည်အစိတ်ဆိုတော့ကြည်အစိတ်ဘာမှမရှိဘူးအင်းကောင်တွေကတစ်ခါတက်လာ150နှစ်အောင်လာဘူးဟဲ့ကျွန်တော်ကလည်းလူဟိုဖြစ်ပါတယ်အခုကျတော့ဒီကောင်တွေကြည်လေပေါ်လေပေါ်ဟာပြစ်တော့ရှေ့မှာကိုလူရှိတယ်ဟဲ့လားအဲအကျွန်တော်တို့ကဒီလိုဟိုဘောနော်ကာပြစ်နေဟိုဟာနဲ့ရှိရပေါ့ဒီလူနည်းနဲ့တက်တာနဲ့အဲတက်တဲ့အခါမှာကျွန်တော်တို့ကရှေ့တားတိုးတဲ့ခါကျရင်အောင်နေမပြစ်နေအောင်မပြစ်နေအောင်ရှေ့မှာကိုလူရှိတယ်အများမပြစ်နေဟိုကိုလူလည်းမသိတော့တပေါက်ကောင်ပြေအောင်မှာဆိုလို့ပါနေကိုကောင်နေတယ်တွေ့မှာဆိုတော့တော့ကအားပါအခုစကောင်းနဲ့တင်လိုက်ပြီဆိုပိုတော်လက်နဲ့တရရရနော်ကြည်လက်နဲ့တရဒီနေ့မြောက်ဦးမှာဆိုသိလားမြောက်ဦးရောမြောက်ဦးရပထမသတင်းတက်တာနော်သူတို့လမ်းယူတက်ပြီးတော့လမ်းယူထောင်ပြီးတော့ညှိလိုက်ပြီးတော့လူပထမ400နောက်600တောင်ကြာနော်400နေညီ600ဖြစ်သွားတယ်ဆောက်ရဆိုလူ1000လောက်ညီပါကိုကျွေးထားပါနော်ဟုတ်လေညံကောင်းညံနော်ပထမ400နောက်လူတွေနဲ့ပေါင်းလိုက်တော့600ကျော်လောက်ဖြစ်သွားတယ်600အဲ့ဒါဘယ်လို1000ဖြစ်သွား600 1000လားကဲ့နေရောဟာတင်ချာပန်းမဟုတ်ရှင်းမှလည်းမိထားရင်ရှိသေးတယ်တော့ပါနဲအခုပြောနေတော့မှ1000လောက်ဖြစ်နေဖြစ်နေပြီဟိုမှာအမင်းကျွေးထားတာလေဘူးဘူရမူးထွက်ပြေးတာဘူရမူးထွက်ပြေးရဲ့16ရောက်လဲထက်မိနော်ထွက်ပြေးကောင်လေးကောင်လေးထမင်းကျွေးထားရတယ်အချို့ဒဏ်ရာတဲ့ကောင်လေးကိုစေးကုပေးရတယ်ဟုတ်တယ်ကိုဘက်ကဟိုရဲဘော်တွေရတာတူလို့ရှိလို့ရှိရင်ဒူဘေတာဘေနေကြတာဒီကောင်နေอยู่ကြတော့ဟိုဘက်မှာ green team มาဆိုလဲထောင်လဲပါနဲ့မာဝီဟိုတွေ့ရထောင်လဲသွားရတာတွေ့မှာဘောလို့တိတိချာချာဟိုအဲ့ရခေါင်းအစအားလုံးတိတိချာချာပြင်ဆင်ပေးတာပြီးတော့သူဘိုးကဘသူဒါမှနောက်ကောင်နေမလာဘူးဆိုလဲဒါငရေပကန်းလက်ထဲမှာဖွေးတည်ဝတ်တည်တည်ကြတယ်ဘိုးကဘသူလဲပြောသေးတယ်မင်းသူကြော်လဲပြောတာတချို့ဟိုရယ်ဆိုတော့အုံမင်းဆိုရယ်လို့ကျေတန်းစီတော့မခတ်ထားတော့ချင်းခတ်ပါခတ်စောင့်နေတယ်ပြောမလို့ပြေးချင်ရင်ပြေးပါမယ်မပြေဘူးကောင်းနဲ့မပြေဘူးအိုးမှန်တယ်တော့အိုးမှန်တယ်အခုဒီမှာဖိုးအလင်းဝင်လာတာပဲဖြစ်ဖြစ်လက်နဲ့ချလာတာပဲဖြစ်ဖြစ်အကုန်လုံးကပါထမင်းပြေးစားတာပဲဒီကောင်လေးထမင်းကောင်းကောင်းစားအောင်စားအောင်နော်စားအောင်ဟိုမှာပြောခုနဲ့ပဲတိုးနေလူစင်မပြေးဖြစ်နေခုလည်းရေတာချင်းလည်းတော်တော်ရှင်နေကောင်းနေပြီဟုတ်ဆင်းနေတော့ကောင်းနေဟိုတလောကလာညှိတယ်မင်းနဲ့2ရက်လောက်ဖြစ်လာညှိတယ်အခုကျင်းနေတော့အလင်းဝင်ဖို့လည်းကျွန်တော်ကပူပေါင်းမယ်လို့မပြောဘူး။အင်းလာညှိရတယ်။သူတို့လာမပြင်းနဲ့ဘော။ငါငါတို့ပဲလာပြင်းတယ်။မင်းတို့လာမပြင်းငါတို့ပဲလာပြင်းတယ်။ကလေးတို့သူတို့လာမပြင်းနဲ့သူတို့ပဲဟိုငါတို့လည်းလာမပြင်းမင်းတို့လည်းလာမပြင်းနဲ့။အဲကျွန်တော်ညီကိုတော့ပြောတယ်။အေးရမယ်မင်းတို့ငါတို့လာမပြင်းနဲ့လေ။ကျွန်တော်ညီကိုတော့ပြန်ပြောတယ်။အေးငါတို့လာပြင်းချင်းပြင်းမယ်။သူတို့အဲ့ဒီကိုညံနေပိုင်းပြောမလဲပြန်ကြသွားပြေ။ဟိုကောင်းတယ်။ရင်တော့တကောင်းတယ်အရင်လုံနေကြ။ကျွန်တော်ကလည်းကျွန်တော်တို့ပြင်းကျွန်တော်မကြိုက်ဘူး။ဟုတ်တယ်ကားစိတ်ဆိုလားအေးဘောကိုလာနေဘာကြိုက်မကြိုက်မကြိုက်တော့ဘာမကြိုက်ဘူးဒီဘင်းနဲ့ပြစ်တာမှမဟုတ်ဘူးဒီဘင်းနဲ့ပြစ်တာမှမဟုတ်ဘူးပြစ်လုံးဝမကြိုက်ကိုလည်းမကြိုက်ဘူးနော်မပြစ်နဲ့မပြစ်နဲ့လို့ပြောနေရတော့ဘာမကြိုက်ဘူးအမဆိုအဲ့လိုပြောလေအမတယဲကြောက်တယ်တယဲရှိရသိရနော်မကြိုက်ဘူးမချောင်းနဲ့အဲ့ဒါသူကမှန်မကြည့်ဘူးဗောသူအခုမြင်နေရပြီလေဒီရှေ့မှာအရှင်းလက်လက်ဘယ်ကိုစဉ်းစားရေနော်အခုရုပ်ရှင်ရောဘာပါစဉ်းစားရေလဲစဉ်းစားလုံးဝဘာမှမဟုတ်အဲ့သူတို့ဘက်ထုတ်တဲ့အထဲမှာကွာဆော့ဆော့အချက်တွေအများကြီးပဲကိုတိုင်းရောက်အောင်ဖတ်ပြတယ်နော်နောက်ဆုံးချက်ကပါလေကာမရာကလှုံ့ဆော်မှုဖြစ်ပေါ်စေတော့ကာမရာကလှုံ့ဆော်ဒါပေမဲ့အဲ့မှာတက်ရှိ CEO မှာအဲ့လိုဟာတွေအများကြီးပါတယ်ကွာပြီးရင်အဲ့လိုတိုင်းရင်းသားတွေဂျားမှာသွေးကွဲအောင်ပြောတဲ့စကားတွေအဲ့တက်ရှိ CEO မှာအများကြီးပါတယ်အဲ့ဒါပါလေခန့်စီသူကလားဟုတ်ကဲ့ဩชาชาปะปะมาย่นลงไม่จี้อยู่ดิล่ะแต่มาไอ้โหลမျိုးตูญ้าดิไอ้โหลเยราสะริอยู่ไปผัดเพ็ดเลยแต่ไม่รู้เลยตะแกย่นลงไม่จี้มารู้ไม่จี้ไปมั้ยอกูเปียวผู้อัจฉละยาผู้ด้วยทายจี้ไปได้กองชื่อหุ๊ดเด้หุ๊ดเด้โอเคสะสะกะสึกกะย้ายไหนซุง
မင်းသားနော်ခန့်စီသူဆိုတာခန့်စီသူသူကစောင်းဝိုင်းမှာဖြစ်ပါတယ်ဘယ်တော့လက်ပြောင်းယူလိုက်တာလဲရှောင်းဘောရှောင်းဘောညို့ဝင်းဘောညို့ဝင်းညို့ဝင်းညို့ဝင်းနော်ရှောင်းဘာလဲဖရဲသခင်ကိုယ်ကပေးပါစီကျွန်တော်တို့ကပြောနေတာသူတို့ highlight ဖြစ်နေတာတကယ်လေအဲ့မှာအရေးတန်းပါနေပြီးတော့တကယ်ထဲထဲဝင်ရှိနေပြီးရိုက်နေပြီးတော့နာမည်မထွက်တဲ့လူရှိပြောပြလေးရတာဆိုရေးအောင်အားမို့ဒါလေးဟုတ်တယ်ရေးရေးအောင်နဲ့ရန်အောင်နဲ့သူတစ်ခက်သေးပါဘူးရေးအောင်ရေပြောတော့ဟိုကလေမင်းတင်တာဟုတ်မင်းတင်တာဟုတ်ကကရင်လိုတော့ပြောနေပြီးအိုက်ကားတယ်သူတို့နှစ်ယောက်ကသူတို့ကလည်းဒီစစ်တဲ့သူတင်မတင်မလိုက်တာနော်အားမျိုးကြစ조사ညံညံသွားတော့ဘုတ်ညံညံသွား조사ကဘာလို့လဲပါလေတူပြောတယ်ပေါ့နော်အဆုံးပြီးတော့ရအောင်တင်ပလိုက်ကရင်လူရင်ပြောတာလို့တူပြောရလေပြောသူတို့ဟိုသူအောင်ရအောင်ရအောင်လည်းမတက်လို့တော့မတက်လို့ကရင်လူသွားကြက်လာသူတို့ကကချင်ဝဲလဲဒါပဲကရင်ဝဲလဲဒါပဲပါစင်းစားရဲအဲခန့်စီသူကြီးကတို့ဒီဒေါ်လာကြီးပြီးွားလို့ရှိရင်အဲဘယ်ဆောက်ဖို့လဲဒီအဲဒီမတည်ပဲနဲ့မတည်ပဲနဲ့ကြံခဲ့မယ်ဆိုလို့ရှိရင် तू ဒီလူတွေရိုက်ခဲ့ဒီလူတွေလုတ်ခဲ့တာဒီပဲဘလို့နေလည်းမသိဘူးနော် तू တော့ချင်းတယ်ပြောမလို့ तू တော့ကွာตัวบาร์เนี่ยลามาเลยสรุปนุปัญญาไปลงนุปัญญาตมาฤทธิ์ตัวตูยัดติไปด่าสื่อชื่ออ่ะเนี่ยอ่าไปกาไปด่าไปกาไปด่าตัวอ่ะตุ๊ดแซวอยู่บ่โหกองอ่ะบาร์เนี่ยเสียฉิดตาตีซาจ่ออ๋อไอ้เบ้อ่ะตีตรองซาสุดโจจ้าวอยู่ดิบดุมาหมูบาสรุปโหขั้นสีตัวอ่ะเดี๋ยวนุปัญญาไปหลุดด่าบารู้เราအဲ့တော့တန်းတန်းနဲ့ချိန်လာလို့လို့ပါလို့ဒါမျိုးဆင်းပြေးလို့ရသေးတယ်ရသေးတယ်သူကငါတို့ကမမြင်ဘူးလေဟိုဘဲကကြောင့်တန်းတန်းနဲ့လည်းချိန်လာမဟုတ်ဘူးကောတယ်ကောအာဒီကောင်တော်တော်တက်တင်ကောင်းတယ်ကောကောင်းပါရဲ့သူတို့တစ်ဖက်ဖက်ကိုအဲ့လိုပြတ်သားလိုက်တာလည်းကောင်းတယ်သူတို့ပြေးရွေးချယ်လိုက်တာကောင်းတယ်အမှန်တမ်းပြောရရလားဘလို့ဟိုနေ့ကဆိုအဲ့တက်ရှိ CEO ကြီးစထွက်တော့ကျွန်တော်အဲ့ယူမသိဘူးလေမသိလာပဲနဲ့အဲ့ information နဲ့ကြောက်ကြောက်မတက်ဘူးအပိုင်းစားတော့ဒီကကြောင့်မမြင်ဘူးပေါ့နော်ကြည့်လိုက်တော့ခန့်စီသူတို့ဖြစ်တော့ကျောစိတ်ထဲမှာတော့ဩဒီဘဲကြီးလိုပြလေတော့ကြိုက်ရဲဒီလေးကွာဘက်ကိုပြင်းပြင်းယူရဲဒီလိုအချိန်ကြီးဖြစ်နေတာမှဒီဘက်ဟိုဘက်ဆိုလုံးဝဘောအကြီးကြီးမှဆိုဒီဘက်စစ်တက်ဘက်စစ်တက်မှဒါရှင်းတယ်ဒီလိုဘဲတော့ကွာကိုပြောရင်ဒါကိုရှင်းတယ်လို့ကျွန်တော်ပြောလာတချို့ဟိုမရောက်ဒီမရောက်កောင်တွေကပိုးဆိုးတာသိလားဟိုမရောက်កောင်ဟိုဒီဘက်မှလည်းအချိုးရှင်းနေတယ်ဟိုဘက်နဲ့လည်းအချိုးစည်းဝါးလုံးနေတယ်အများကြီးပဲအများကြီးပဲစည်းဝါးတွေတော့កောင်ပြီးရုပ်ရှင်တော့အများကြီးပဲလာအောင်ပါအများကြီးနောက်တစ်ယောက်ချင်းလာအောင်ပါNLD เนี่ยไอ้หนีพวกพี่တော့ဒီမိုကရေစီပဲပြေးပါဒီမိုကရေစီပဲလိုချင်မှာဗာလဲဖြူဖြူအောင်လာဗာလာသိလာမိုတီဗေးရှင်းစပီကာလေအော်အမေစုနဲ့တော့တပုန်နေပါလေတတိဆယ်ရောင်းနဲ့ပေါင်းရင်အဲတတိဆယ်ရောင်းနဲ့ပေါင်းရင်ဒေါ်စန်းစုကြည်နားမှာတပုန်ရိုက်ခဲ့တဲ့လူတွေကြီးပဲစိုးစိုးနေတာဘုန်းကြီးပြောလို့စိုးနေရမင်းတို့ဒေါ်လာတွေစိုးနေရမင်းတို့ဒေါ်လာတွေကြီးပဲဟုတ်တယ်ကြည့်လိုက်ဒူဆယ်ရောက်ရိုက်တိုင်းအမေတို့အခုတို့အချင်းချင်းပြန်ရင်းနေပြီလေ။နင်းအောင်ပြန် share ထားသေးရမလားဘာလို့လဲ။ဟဲ့အောင်မင်းဝင်အကုန်ဝင်ရမှာနော်ဆိုတော့ဒီကောင် share ထားတာအများကြီးများများတော့မဟုတ်ဘူး။တက်ရှိစီကအဲ့ခဏတစ်ဖြုတ်ပေါ်ပေါ်လာတဲ့ဟာကြီးကြည့်လိုက်ရတယ်ပေါ့နော်။ဒီတချို့ဟာတွေမင်းစတော့ပြောဆိုဒါတာတော့ငါမကြည့်ဘူးဘူး။ဒါတာတို့ဒီကတယောက်ပဲရှိတယ်။ဟုတ်တင်အောင်စိုးပန်းမျိုးပဲ။ဩ။ဘာတင်တာဝိုင်းလို့တော့ထင်တာ။ဝိုင်းလို့ပါတော့ဒီပါတယ်။ပါမလား။ဟိုကင်မရာမောင်းနေတို့ကျွန်တော်တို့နဲ့တို့တို့ဘယ်လိုပါလို့ပြမလဲဒါတို့ကတော့ကျွန်တော်နေရီကက်ကက်နေခဲ့ဘူးတဲ့တို့ကအဲ့လိုအဲထဲမှာတို့တကယ်ကိုကျွန်တော်ပတ်တန်းရုံမှာပဲနေပါကျွန်တော်တို့တကယ်လဲတကားရက်ခဲ့ဘူးတဲ့မရမ်းခင်မှာလဲကျွန်တော်မျိုးသမီးဆွဲချက်ဖက်လို့တော့တို့နဲ့လိမ့်မှာကျွန်တော်တို့တော့ခင်ခဲ့ဘူးတဲ့တို့နဲ့နောက်ဒီပတ်တန်းရုံထဲမှာဒီတဲဝင်ရင်ဒီနေခဲ့ဘူးတဲ့အခါကျတော့ရှိတယ်ဆိုတော့တူးမှာဗျာဘယ်လိုလဲဆိုတော့တူးမှာတင်းပြမဟုတ်လားမဟုတ်ဘူးဝိုင်းတော့ပါတော့တပိုင်းပေါ့နော်တကယ်တို့ပြစ်တာဝိုင်းလည်းပါသေးတယ်ဆိုတော့တောင်းတော့မှာကိုရှိတယ်ตุ้มอ่ะแลทอกไดรเวอร์တို့ဘာလို့အက်တစ်တို့ဘာလို့ကောင်းတဲ့လူတွေရှိတယ်ကွာအဲ့လိုတဲမှာနည်းနည်းဟိုဟွာပဲစစ်တပ်ဘက်ကပဲဘုံကြီးတို့ဘာလို့ပဲတချို့တွေရှိကြတယ်ပြီးတော့ဘလို့ပဲဟွာဖြစ်ဖြစ်ဝိုင်းတို့ဘာလို့လာကောင်းလာနိုင်လဲသူ့အောက်ကနေလက်ထောက်ဒရိုက်တာနည်းနည်းပဲသူသွားမှာအေးကွာပြစ်လာတယ်ပြီးတော့သူ့စီမှာဇနီးနည်းရေးပေးနေတာမင်းခိုင်ဆိုးမင်းခိုင်ဆိုးဆန်းနောက်လျှောက်စစ်ကိုင်းအခုနောက်ပိုင်းတော့ကျွန်တော်မတွေ့ဖြစ်ဘူးဒါပေမဲ့နေပြီပေါ့နော်အရှိမတောက်လျှောက်ကတော့ဇမေးဆိုစံတောက်လျှောက်ရေးပေးတာကျွန်တော်ကားလေးပါအကုန်လုံးဆိုနောက်တယောက်ပါပါသေးတယ်မိခိုင်ဆိုစံနေဆိုသူ့တွဲပဲဟိုကောင်းအမလေးတယောက်လေထပ်မျက်နိုင်သူပါဟုတ်တယ်ဟုတ်တယ်အရင်တော့သူတောက်လျှောက်ရေးပေးတာခုနောက်ပိုင်းတော့မသိဘူးပေါ့နော်ဒါမှလည်းရင်ကွင်းကဖြစ်မယ်တော့မထင်ပါဘူးကျွန်တော်အဲ့လိုလူတွေပြောကလေးဒီကကိုတချို့တွေကတကယ်မထင်ခဲ့တဲ့လူတွေကလည်းဒီချိန်မှလို့လုံးဝအမားကလည်းကောင်းပါလေလို့ဆန်းဆန်းရွေးချယ်လိုက်လေဆိုလို့ခုမြောက်တင်မြောက်ကောင်လေလာအောင်ပါဒီဘက်ကိုတက်လာရအောင်ပါလားဒါမယ်လေဒါမယ်ရှုပ်အောင်လားအေးအခု
အမေမင်းရိုက်တော့မှာလေတီးရင်တီးရနဲ့အဲလဲဆိုလေတကယ်စားတယ်ဘုံကဒီ vibe ဖြစ်သွားတယ်မင်းသူလေအခုမှဥကျော်မိုးထွန်းနဲ့ဓာတ်ပုံတွဲရိုက်ဓာတ်ပုံတွဲရိုက်ပြီးတော့အမေရိကရောက်သွားပြီပေါ့ကောင်းပါရဲ့သူတို့ तू ကြပါ तू တာဝန်ယူပဲဗျာတော်တူတာဝန်ပြောလေအများကြီးအများကြီးလေကျွန်တော်တို့တော့လေဘလို့မုန်းတာမမုန်းတာတပိုင်းပါစောင့်မြင်တော့ကက်တယ်အခုပြန်လို့ပြောတာဟုတ်နော်ဟိုတေးတဲ့နဲ့လူကိုလုတ်ခဲ့တဲ့တပိုင်းလေဟာပြောရမှာပါငါတို့ဘာလို့ဒီလိုနေရာမရောက်ဘူးလဲဒီလိုဘာလို့ဒီလိုဆက်ဆံလဲဆိုလို့ရှင်တော့သူနဲ့ပတ်သက်တဲ့တပိုင်းတွေရောက်မှာကျွန်တော်ဆက်ဆံညာပါဟာဟာပဲကျင်းလေးဒါမုံတဲ့သူတွေအကြောင်းပေါ့နော်ကိုတွေချစ်ရမဲ့သူတွေအကြောင်းလည်းထပ်ပြောရအောင်မယ်ဘာလဲဆိုတော့ UG တွေအကြောင်းအဲ့ဒါကတော့ဒီ UG မိခင်ကြီးကိုပဲမေးရမှာမင်းကြီးညာတယ်ပေါ့နော်အဲတမ်းမာတော့မူကြပါလားခင်ဗျာတမ်းမာတော့မူကြပါသားခင်ဗျာဒီနေ့ကျွန်တော်တိတ်မစားနိုင်ဘူးနော်ရေပူလို့ရာသီဥတုကစောင်းအောင်ပူရေဒီနေ့ကလည်းစောင်းတော့ရေအချိန်လုံးတောင်းနေရ location စကောက်ဆိုပြီးတော့စားတော့ကြည့်ဘွားလေအဲ့တော့ဒီဇိုင်းအလဲလို့ location စကောက်ဆိုလာလာစားတာလာလာကြည့်ရင်စားတာပါလေ44လမ်းဖြစ်စင်မှာတိုက်ပေါ်ကခုံချခဲ့တဲ့ခုံချပြီးတော့ဖမ်းခံရတဲ့အထဲမှာနှစ်ယောက်ကတော်တော်လေးဆိုးဆိုးရွားရွားဖြစ်နေပါတော့เนาะစေကူတာဝင်မရဘူးသူကခြေထောက်တွေချိုးတဲ့လူရှိရဲ့ခါတွေတော့အကုန်လုံးချိုးသွားတယ်စေဝါကူတာဝင်မရဘူးပေါ့เนาะဒါပေမဲ့အဲ့ဒီ44လမ်းအခွဲတွေတည်းရပဲတယောက်ဆိုရင်လည်းအင်းစိန်ထောင်ထဲမှာနှလုံးရောဂါနဲ့ဆုံးသွားတယ်နောက်တစ်ယောက်ကဒီမဲဆောက်မှာလေကြောက်ကက်ယောဂာနဲ့အကုန်လေးတွေက flash ရပါပါလေကျွန်တော်တစ်ခေါက်တော့တွေ့လိုက်နေဆုံးသွားရပေါ့နော်ဝဲမှာဆိုတော့ဟိုအဓိကလေဒီမှာလေဟိုဒါကစကားမဆက်ဆိုတာတငယ်ချင်းတွေတွေ့ရင်သိရမလားငါတို့ဘာတဲ့င်းတွေဖတ်ဖြစ်တယ်ဘာတွေနားထောင်ကြရဲဘလို့တွေတွေ့တယ်ပေါ့နော်ပြောကြရပေါ့နော်တစ်ခါလေအဲ့လိုဖလဲတာပေါ့ तू ဖတ်ဖြစ်တာရှိရဲကိုဖတ်ဖြစ်တာရှိရဲအဲ့လိုမျိုးဆိုတော့အခုတလုံးမှာဟိုဟိုကျမကြောက်အဲ့ဒီဟာကိုလေဟိုရန်ကုန် UG နေနဲ့ပတ်သက်ပြီးတော့စိတ်ထဲမှာအဲ့လိုဟိုဘာမှတော့ကိုကတိတ်မလုပ်ဘဲနိုင်လို့ခံစားရတယ်နော်ဟိုသူတို့ကလည်းလှုပ်ရှားရှာလှုပ်နေဒါပေမဲ့အခုပို့ဆိုးလာတာအဲ့လိုလုံးဝစေဝါကုသခွင့်မပေးတာအခုဒီ6လလောက်အတွင်းမှာကိုထောင်ထဲမှာဆုံးသွားရတယ်အများကြီးပဲရှိနော်အဓိကဒီစေဝါကုသခွင့်မရရှိလို့ဆုံးသွားတာနော်နောက်တစ်ခုကကြတော့အဲ့လိုလူတွေကိုထောင်ပြောင်းဆိုပြီးတော့ထောင်ပြောင်းဆိုပြီးလုံးနေတာဒီရက်ပိုင်းအတွင်းမှာဒီနပ်ပတ်လောက်ရှိပြီတရင်နေမှာထောက်လျှောက်တက်တာအဲ့လိုတဝဲအကျင်းတော်ကဘသူညာအဲ့လိုပကူးကตาရဝယ်ကြီးကဘသူခေါ်သွားပြီးတော့လုံးဝပြန်မဖို့ဘူးเนาะတချို့ဆိုရင်နှိပ်စက်ခံရတဲ့ဒဏ်ရာနဲ့ရောက်လာပြီးဆုံးသွားတယ်เนาะအော်ပြီးတော့သူတို့အပတ်စဉ်တက်မှာဆုံးသွားတယ်လေဟိုဟာအစ္စလမ်ဘာသာဝင်တရားအပတ်စဉ်တက်ဆိုတော့အဲ့ဒါစစ်မှုထဲစစ်မှုတက်အဲ့ဒီမှာဆုံးသွားတယ်ဆိုတော့အစ္စလမ်ဘာသာဝင်ဘာသာရေးခေတ်ကဒါမျိုးတွေရှိနေရှိကိုရှိရှိမှာပဲဘာလို့ဆိုတော့တို့ရေရှိကိုရှိရရှိကိုရေဒီလိုမျိုးပြီးတော့ဒီကာလကတို့ရေတကယ်ဝင်နေဆိုတော့အုပ်ချုပ်ကာလပြီးတော့လေးဖက်လိုက်ရမလားပါလေဝက်သားမစားလို့အင်းဖက်လိုက်တို့ရိုက်တာလေဝက်သားမစားလို့တို့ရိုက်တာဟုတ်ရှိမှာဒါတက်ဒီဟာကျွန်တော်တို့တည်ဌာနတွေမှာတော့မတက်ဘူးကျွန်တော်အပြင်မှာဟိုကျွန်တော်တို့အဝင်းဝိုင်းကကျွန်တော်တို့ခင်မင်းရင်းတိတဲ့အဝင်းဝိုင်းကတိရတာလှိုင်းကကလေးတယောက်နော်လှိုင်းကကလေးတယောက်ခေါ်သွားတယ်တလားတွင်းပါပဲဒီကလေးကစစ်တင်တန်းတော့မပြီးသေးဘူးဒီအမစစ်တက်တော့မပြီးသေးဘူးခေါင်းလေးရှေ့တန်းပို့လိုက်တဲ့သဘောရှိတယ်တေသွားတယ်တေသွားတဲ့အချိန်မှာတေသွားပြီလို့အိမ်ကတရင်ပို့တယ်ပို့ပြီးတော့ဂျော်ကြီးဆိုပြီးတော့9,000ပေးတယ်တူဟိုးကြီးရောပို့9,000တော့မိုင်းရိုင်းလားအဲ့ဒါတယောက်ရှိတယ်နောက်ကွန်ကရစ်ပွဲမှာပေါ်တာဆွဲတယ်လို့ကလေး6ယောက်ကိုခေါ်သွားတယ်ကွန်ကရစ်ပွဲလေးဘာအေးဘာကော်ကရစ်ကကလေးလားဘယ်ကကလေးလဲမသိဘူးဒါငါတို့နေရအတိအကျမသိရဘူးဒါပေမဲ့ပြောတဲ့လူကအဲဒီပြည်ပြည်မှာရှိနေတဲ့လူကလမ်းပြောတယ်ကလေး6ယောက်ကိုခေါ်သွားတယ်4ယောက်ကိုချက်ချင်းရှေ့တန်းပို့ပလိုက်တယ်2ယောက်ကတော့အခုလောလောဆယ်မှာကြာသွားပြီကြာတယ်ဒီ4ယောက်ကိုဟိုစစ်တင်တန်းလဲတိတိချာချာမပေးဘဲနဲ့ပေါ်တာဆွဲတဲ့လူတွေလို့ခေါ်သွားတိုင်းပဲပေါ့ဒါအဲ့မှာလဲစစ်သွားတိုင်းဒီကောင်လဲဒါတိုင်းလို့ဒါတိုင်းပဲသူတို့ကအခုစစ်မှုတန်းနေပါခေါ်တဲ့ချိန်တော့ကျွန်တော်တချို့လေးကတော့ခေါ်တဲ့ချိန်တော့လို့ဟိုနာမည်စင်းနေတောင်းကြတယ်ဆိုတဲ့အချိန်ကြီးရောက်လာတယ်ကျွန်တော် Facebook မှာတချို့တွေတွေ့တယ်တွေ့ပြန် share ရတွေ့ရဲ့ဥပမာဘာမှဖြစ်ပါဘူးနာမည်စင်းပဲပေးရသေးတာပါဆိုတဲ့လူတွေစိတ်ဓာတ်မျိုးတွေနဲ့လူတွေကအများကြီးပဲကွာကျွန်တော်ဓာကြီးတိရောက်လာတော့မှခေါက်နေပြီတခါခေါက်နေပြီဘာခေါက်နေပြီသူတို့မှဟုတ်ပြီငဲကွက်ပြီးငါတို့အလုတ်ထွက်လိုက်ငါတို့မိသားတွေနင်းတို့မှမဟုတ်ဘူးငါတို့မှတက်ကျအများကြီးမှရှိတယ်ဒါပေမဲ့ဒီချင်းနေစိုးကြီးကမလွဲမသွေရောက်လာရောက်လာ
မင်းတို့အခုအေးစေးပါနေလေထက်ရောက်လာတော့အဲ့လိုမရောက်လာခင်ကလေးကငါတို့ပြောခဲ့တယ်သူပြောသလိုပြီးရင်သူတို့ပြောသူကဒါတကောင်ကြီးလူစားထုတ်လို့ရတယ်လေဆိုတော့ဘုန်းကြီးကဆိုကျွန်တော်နဲ့နေလာတဲ့ကောင်လေးရန်ကုန်မှာအခုဒီဘက်ကိုပြန်ပြန်လာလို့မရဘူးဒီကောင်ဆိုနာမည်စင်းောက်တယ်လေပါသွားတယ်သူစက်သိမ်းပေးရမယ်ကိုရကျွန်တော်သူ့ဦးလေးတော့ရှာနေတယ်ပေါ့နော်ဆိုတော့ဒီကောင်ဒီဘက်ကိုလေကောင်ထွက်လာလို့မရသူဒီကသူအင်လုံးစမ်းအင်အလူတွေကလည်းပြောလဲဆိုတော့သူတို့ကိုယ်တိုင်သိတချို့ပြကြတော့ကွာနားလေစနေတယ်အဲဆိုထွက်လာလို့မထွက်လာနိုင်ဘူးဘာလို့ဆိုသူဆိုပြောတယ်မင်းကပြင်းမသွားဘူးတဲ့အင်းသူအိမ်ထဲမှာပဲနေခိုင်းနေတဲ့အင်းကအိမ်မထွက်ဘူးအလုတ်ကဦးလျာလောက်ချာပြင်ပြောတယ်သူလည်းစိတ်ညစ်တယ်ပေါ့နော်အဲ့လိုမျိုးဆိုတော့အဲ့လိုမျိုးမိသားစုတွေကလည်းရှိတယ်ပေါ့ဟိုနေ့ကဆိုလဲဟိုမှာအဲ့ဟိုဒီမြောက်တကုံ44တဲ့ကသူတို့မိသားစုတွေပေါ့နော်မိသားစု3ယောက်ရှိတာအငယ်ဆုံးလေးကကောင်လေးကအသက်လည်းမပြည့်သေးအဲ့ဒါပဲလေဘူးမှမရှိလို့ဆိုပြီးအကလေးကိုမဲပေါက်တယ်ထဲပေါက်ပေးလို့ပြီးတော့တကြံပြီးမှလာကောင်းလို့ပေါ့နော်အဲ့လိုပြောရတယ်တဲ့ဥက္ကရာရှာပရတယ်ပုံကြီးတွေအဲ့လိုပြောလဲပြောပြီးပြီးတော့ချက်ချင်းလာကိုပြန်ခေါ်ရတယ်ပေါ့နော်တုံးလေးကဘာမှအမကသူတို့ရုံနေသေးရနော်လူရုံနေသေးတာသူ့အမေအိမ်ရတယ်လဲဘုံဘုံလဲလဲပြီးတော့သူကအငယ်ဆုံးလေးဟိုမှာရှာကျွေးနေရတာအဲ့တော့အဲ့ကလေးလေးကလည်းအခုသူ့အကူအကြီးဆုံးကဟိုဟာပြင့်နေပါလားဟုတ်ကင်းဆယ်ဟိုတောင်းပေါ့တောင်းဆန်ဒရောပုံလည်းပြင့်နေအဲ့လိုမျိုးဥစ္စာမျိုးတွေအခုအကျန်လိုက်တဲ့နားလေးအဲ့ဒီမှာတို့တခုပေါ့နော်တို့လည်းဒီစစ်မှုထမ်းဥပဒေတော့မဟုတ်လားဥပဒေဆိုတာငါတို့လိုက်လာမှာဥပဒေဒါမတရားတာပေါ့နော်စစ်မှုထမ်းဒီကောင်တော့ပေါ်တယ်ဆွဲမယ်ဆိုပြောတဲ့သဘောလေအဲ့ဒီဒီတက်ဆိုးလာတို့ကိုယ်တိုင်ကဝိုင်းလုတ်ပေးခြင်းပဲမလုတ်ပေးနိုင်တာတခုရှိတယ်အဲ့ဒါကတချို့ကြတော့တချို့ကလေးတွေကဒီကောင်ဒီစီးပွားရေးရောကြံတဲ့အရာရာပြိုလဲပျက်စီးသွားပြီးအများကြီးတိုင်းပြည်ကကျွတ်ကျုံကြနေတဲ့အခါမှာတချို့ကလေးတွေကတကယ်လာခြင်းလေလာဖို့တော့လမ်းစီမရှိလမ်းစီမြင်အဲ့တော့ကျွန်တော်တို့ကတဦးတယောက်နောက်နှစ်ယောက်နောက်သုံးယောက်နောက်ကိုဆိုရင်တော့ကုပေးလို့ရတယ်လာမဲ့လူအများကြီးကိုဝိုင်းလုပေးလို့မရတာလေပြဿနာတစ်ခုဟုတ်တယ်နောက်တစ်ခုကတချို့တွေကတော့အဲ့လိုအဲ့ဒါလေအဓိကဒီဘက်မှာကျွန်တော်အဲ့ဒါလေပြောချင်တာကျွန်တော်ဟိုကိုထက်မြတ်တို့ဘောင်းနေသူဆက်သွယ်ကြည့်ဦးမယ်အဓိကသူတို့ကျွန်တော်ကြားသက်တော့ပြည်သူရင်ဝင်တို့ဘာလို့ဆိုပဲကိုဆိုသူဆက်သွယ်လို့ရတယ်အကြံဉာဏ်နှမ်းတောင်းလို့ရတယ်ဗျာအဲ့ဒါဘယ်လိုလုပ်လဲပြီးတော့တချို့ချင်းမှန်ရအဖွဲ့ဆိုလို့ရှိရင်ကျွန်တော်ဘာတွေ့လဲဆိုတော့သူတို့ rules ဆိုတော့เนาะသူတို့ဖွဲ့မှာသူတို့ rules ကဘယ်လိုလဲဆိုတော့ဒီဟိုဟာကိုဒီဘယ်လိုလဲလုံခဲ့တဲ့3လတည်းမှာလှူခဲ့တဲ့အလှူတွေချက်ပိုင်းနေရှင်ယူခဲ့ကြဟာသူကိုကြီးမယ်ပေါ့ okay အဲ့ဒါလေးပဲအဲ့ဒါလေးဒီမှာပြောလိုက်ရတာကောင်းဒါပေမဲ့ကိုကြီးမယ်ဆိုရင်တော့မှအခုဖြစ်နေတာခုနကအောင်မြင်မြင်ပြောဒီတော်လိုင်းကတခုခုပါဝင်ခဲ့တဲ့သဘောဟုတ်တယ်ဟုတ်တယ်အခုချိန်ထိပါဝင်ရမှာဟာအခုချိန်ထိအနေချင်းတော့လည်းကောင်းဘယ်လိုလဲပါဝင်နေမှရမှာကျင်တဲ့သူတွေရဲ့သူတို့ယူချင်တယ်လို့ပေါ့သူကတော့အကုန်လုံးကိုကြီးကြီးကောင်းကိုကြီးကောင်းကဲဒါပေမဲ့တော်လိုင်းရဲ့ဦးစားပေးတဲ့တော်လိုင်းရဲ့ဦးစားပေးမယ်ဆိုလူမျိုးပေါ့နော်တချို့ကြတော့လည်းဘာလို့လဲကျွန်တော်စူစီလာဆက်တွေ့ကြကျွန်တော်တို့ဟိုအဓိကဘယ်လိုဖြစ်ကြလဲဆိုတော့ဒီ30 35အထိဆိုရတော့ကြောင့်မဟုတ်လို့ဘလို့လူတွေအများကြီးထွက်ဖို့စူးစမ်းကြလဲဆိုတော့မိသားစုနဲ့ဟုတ်တယ်ကျွန်တော်တို့လို့ရ35ဆိုကျွန်တော်တို့အွယ်နောက်ဆုံးပိတ်အွယ်ဆိုတော့ကျွန်တော်တငယ်ချင်းတွေပါရယ်ကလေးမွေးထားကြတနည်းနည်းတချို့ဆိုဗိုက်ကြီးကစားကလေးနဲ့တော့ငါတို့ဘယ်လိုလာမလဲဘလို့လုပ်ကြမလဲတချို့ကျွန်တော်တငယ်ချင်းတွေဆိုအင်ဂျင်နီယာတွေတော်တော်များများဘန်ကောက်ရောက်နေကြတယ်သူတို့စင်းလာကောက်သွားပြီ။ဒီကောင်ဆိုစောင်းလန့်လေ။ပထမသူတို့နည်းနည်းဟိုကိုပိုင်ပတ်စံနည်းနည်းပါရှိတယ်။ပညာရည်ချင်းတက်မှုဝန်းကြောင်းတခုတက်ကြွနေဆိုတဲ့လူတွေကတော့ထွက်လာဖို့ကြိုးစားကြ။ဒါပေမဲ့အဲ့လိုမျိုးလူတွေတောင်မှဒီကောင်နဲ့မဲဆက်ဖို့ရောက်လာ။ကျွန်တော်နဲ့လာတွေ့ရတယ်။ဘာဖြစ်လဲဆိုအလုံးမရှိဘူး။ဟုတ်တယ်။တလားကြုံပြီ။ဘာ3000လောက်ကုန်နေ။ဘာလို့မှမသိဘူး။အင်တာဗျူးတွေဖြေရလည်းမရအောင်စကောလာလျှောက်ကံကောင်းနေတဲ့လူတွေကစကောလာရတယ်။ချင်းမာရင်တို့ US တို့မှာတဆင့်ထန်သွားကြတယ်။ငါပြင်းညာမှမဟုတ်ဘူးတဲ့ဘာကြရငါလုတော့မှာဒီလိုရငါခုလို့အဲ့လိုမျိုးဖြစ်လာကြပြီပေါ့အဲ့တော့ကျွန်တော်ပြောချင်တာအချင်းရပျက်စီးမှာပဲတို့တို့အခုဒီမှာတို့တတရက်လေရန်ကုန်ပြောရင်ရန်ကုန်ရုပ်တွေပေါ့ဗျာတရားရန်ကုန်များလို့စားနေတောက်နေကြရလို့တင်နေလို့တာကံမရှိမှာအချင်းချင်းမပြတ်ဘူးတင်ရမယ်နောက်ကမှစုပ်ပြက်နေကြတာအားလုံးဟုတ်လားအဲ့ဒီဟာရဲ့ကြုံမှာအဲ့ဒါကိုကြောက်နေမှာလားအဲ့ဒါကြီးကိုရင်ဆိုင်ရမှာပဲပေါ့ဟုတ်တယ်အဲ့ဒါကိုကြော်ဖြတ်လိုက်ပြီးတော့မြန်မြန်ရအောင်ကျတော့မြန်မြန်တွန်းရရပါအဲ့ဒီအရေးကိုငါတို့ကဘလို့မှအကြံပေးလို့မရဘူးမင်းတို့ရောက်လာမှမင်းတို့ကြုံရမှာဟုတ်တယ်အဲ့ဒါလည်းတနက်ကင်တိုင်းမှလည်းမဟုတ်ဘူးသူတို့ကဟုတ်ရောငါမင်းတို့တော့တနက်ကင်သူတို့ကအခုအရင်ကအများကြီးလိုအပ်နေဟုတ်တယ်အရင်နည်းနည်းတော့ပန်းနေဖြစ်တယ်လို့ခံစားရတယ်ဖြစ်တာပေါ့ပန်းနေကဖြစ်တာပေါ့မှာဒါကတော့ကိုကြီးစားလေသူတို့ဟိုကကိုကြီးမစားလို့ပြောတာမဟုတ်ဘူးတိလားအခုကလေအခွင့်အရေးတွေအများကြီးရှိရယ်ကွာမရှိတော့အခုရသေးတယ်အခုထွက်လာလို့မဟုတ်ဘူးမရောမီးသေးတယ်မီးတော့မီးမယ်တော်တော်ခက်တယ်တော်တော်ခက်တယ်ဆိုတာဒီလိုသူ့အကြောင်းရင်းနဲ့သူကိုစူးစမ်းရင်လမ်းနေရှိသေးတယ်ဟာပြောချင်တာဘာလို့တော့လဲဒီမရောဒီဇက်ရဒီဇက်ရကောမီးသေးတယ်ဆိုတာဒီလိုခရီနီပါဆိုရင်
ရဲဘော်လုံးမယ်ဆိုတဲ့လူကိုဒီချိန်မှလာမယ်ဆိုတော့သူရဲဘော်လုံးမယ်ဆိုတာကိုဒီကြာစီစစ်တယ်စီစစ်ပြီးတော့မှရဲဘော်ပေးလို့တာရှိမယ်သို့မဟုတ်ကျွန်တော်တို့ကမိသားစုလိုက်ဒုက္ခရောက်နေလို့ရှောင်မယ်ဆိုလို့ရှိရင်စစ်ရှောင်စခန်းမှာနေရမယ်အားလုံးကိုစနစ်ကျစီစဉ်ပြီးနေဟုတ်တယ်ဒီကအဲ့ဒါလေအဲ့ဒါစစ်စစ်တာတမျိုးပေါ့နော်ဒါလုံလောက်တဲ့အထောက်ထားဆိုလို့ရှိရင်အဲ့ဒါဒီမှာအဲ့ဒါလေးသိကျင်တာလေအခုကိန်းမှာဆိုရင်ဘလို့တွေလုတ်ပြီးစစ်စစ်လက်ခံတယ်အဲ့ဒါစီစဉ်ပေးတယ်ကျွန်တော်ကစစ်ဆောင်ဒီလိုချောင်တက်တက်ကြီးပဲလေမဟုတ်ဘူးကျွန်တော်နိုင်တာဝိုင်းလုတ်မယ်ဆိုလို့ရှိရင်သူနဲ့ကိုက်ကြီးတဲ့ဟာမင်းဘယ်ဌာနပါမင်းကျွမ်းကျင်တဲ့အပိုင်းဆိုပြီးတော့စနစ်တကျတော့ဒါ IEC ကအဲ့ဒါကြီးလုတ်နေတယ်ဒီနေ့ပေါ့အဲ့အရန်ကောင်းအောင်နော်အရန်မိုက်တယ်လေနော်အဲ့တော့ဒါမဲ့လူတော်မှဆိုတော့နောက်ပိုင်းဆိုလို့ရှိရင်တကယ်ဟိုဒီရ passport နဲ့လာရမယ်နေရာကျတော့အဲဆိုအခုရအခုဒီမှာရန်ကုန်မှာဝါဖြစ်တဲ့လေပါလေဆိုလို့ရှိရင်သူတို့ဘယ်လိုမျိုး page တွေပါလေရှိလားအဲ့လိုမျိုးတကူဟိုအဲ့ဒီနေရာတွေက Facebook မှာနေမှုအခုမနေ့ရလာမသိဘူးရန်ကုန်မှာဟိုစတေကာတွေ like ကတ်တဲ့ဖွဲ့တွေရှိရလေဒီစစ်ကျွန်းဟိုစစ်မှုထမ်းဦးတွေကိုဆက်နေတာအဲ့ဒီဟာရအောက်မှာ link တွေရှိတယ်အတင်းကနာနာမည်စင်းပါသွားပြီဆိုတော့ UG ကနေပြီးတော့ဒီ Telegram channel တကူဖွင့်လိုက်ပြီလေအဲ့ဒီကိုသူတို့တကူကူဆိုရင်စာပို့အဲ့ဒါလေနော်ကျွန်တော်ဟိုဘက်မှာရှိပြီအောက်မှာနည်းနည်း Telegram ဆို Telegram ဟာလေးပြီးတော့ဒီ PNI ဘက်ကိုသွားတဲ့လူတွေတွေ့လေတိတာဘဲဝဆိုတာမျိုးလေးလေအဲ့ဒါအကြအကြီးမရတော့ဘူးလို့သူတို့တွေ့ချင်လို့တိတ်ပြီးတော့အရင်နောက်ကြတော့ဟိုအရင်3 6လလောက်ကလေးကငါတို့ပြောခဲ့ကြတယ်ရေအခုကသူတို့ကရင်သွေးကလေးကဖားနေဖြစ်နေသူတို့မခုံနိုင်တော့ဘူးသူတို့အဲ့ဒီအပူဓာတ်ကိုမနှိမ့်နိုင်တော့ဘူးအဲ့ဒီတော့မှထွက်လာကြမယ့်လူတွေအမှန်တမ်းပြောရင်နောက်ကျနေပြီကျွန်တော်တငယ်ချင်းလင်များဆိုကုမ္ပဏီစောက်လွေကုမ္ပဏီပါတွေလောက်ထားကြဒီချိန်မှာသူတို့အရန်လှုပ်လှုပ်နေတာဆောင်းဝါလှုပ်လို့ထောက်အိမ်ဆောင်အိမ်နေလဲဝဈေးကြမျိုးဖြစ်ဒါမဲ့သူတို့ကလည်းသိရဘာလို့လှုပ်နေတယ်ဆိုတော့သူနဲ့ရှင်ပြီးလှုပ်မဲ့လူတွေမရှိတော့ဘူးအလုပ်သမားတွေလည်းသူတို့ရှေ့မှာအခုဒီရှေ့တလားဆိုရင်တွေ့တဲ့တလားလုံးကသူတို့ဘာလို့လဲဝန်ထမ်းပဲထိနေတာဝင်နေအောင်တော့မှာနိုင်ငံတော့မှာဒီနိုင်ငံတော့ဘာလို့ပဲမသိဘူးနိုင်ငံတော့မှာဟုတ်တယ်ဘုမကြည့်ချင်းမနိုင်ငံတော့မှာဟုတ်တယ်အတူတူလည်းမဟုတ်သူတို့လည်းထိနေတာပေါ့ဘာလို့သူတို့လည်းအခြေသူတို့ဒုက္ခအောင်ဆိုပြောပြအဲ့တော့ပတ်စံကြီးတွေပဲသူတို့လည်းသိတယ်ဆိုတော့ကြပတ်စံကြီးတွေတိုက်ပြီးတော့သွားတော့မရေးဆိုကြတော့သွားလို့မရတော့ဘူးငွေစည်းကြလည်းဆောင်းဝမ်းကြအလကားဖြစ်မယ်ဟုတ်တယ်ဘာသူအဲ့ဒါယူထားကြလို့မရဘူးပြီးတော့ now ဆိုတော့ပြောလို့ဒီလုံဝန်ထမ်းထိတာနဲ့ပဲချိန်သွားလို့ကျွန်တော်တကယ်ချင်းဆိုတစ်ဖက်လုပ်ငန်းလုပ်ရှမ်းမြောက်ကလက်ဖက်ခင်းနေအကုန်လုံးကစက်ကစုပ်သွားတော့ဝိုင်းနေထောင်နေတာရှေ့မှာကျွန်တော်တို့အခုလာမဲ့နှစ်မှာတည်းတစ်ဖက်ညွန့်နေမစားတော့ဘူးဘယ်သူမှဝယ်မခူရဲဘူးမိုင်းထောင်ဒီကောင်ဆိုအဲ့လိုဒီဘက်မှာလာကြည့်ရဲဒီကောင်စပားလဲဒီဘက်မှာလာကြည့်ရဲဒီမှာရွှေဘူပေါ်စန်းတို့ပေါ်စန်းမျိုးပေါ့ဒီဘက်မှာစိုက်လို့ရအောင်ဒီကောင်လာကြည့်ရဲအဲ့တော့ဟိုမှာစပားလဲမရှိတော့သူတို့ကပုံတိတာသူတို့ကတကယ်ဒိုင်ဝါတယ်ဆိုတော့တစ်ဖက်ဆိုသူကလောကညည်းရတစ်ဖက်ကဟဲ့မလွယ်တော့ဘူးရှေ့ချောက်ชีวิตเนี่ยเล่าส่วนตုံးไม้เนี่ยกုံเซ็งไอ้တော့ไอ้นี่ปยัตนานี้โหบลูอภิชาเนี่ยมีออนไลน์อ่ะอกုံลงสควิดลงนี่บดุมาลงมาเลยสอกางซงก็တော့ตนไลน์อยู่เหมือนๆทอดป่ะอคุณเหรออกูอ่ะจริงๆนี่อคุณอซูดา2ရက်ကိုอคุณตะไผ่เนี่ยส่องเลยลูกนี่ชื่อนี่เนาะเอเยยๆก็จ่ามาหมดตะผัดแท้อยู่เว้ยดินดิเจ็บพี่กูน้องๆโอ้เฉียบแม่ส่วนน่ะเปียงัดไม่ตีทัวบ่าวหึล่ะเจ้านี้เสร็จอ่ะมากูต้องสุแล้วตัวเริ่มมาเกยแม่มาสุแล้วเกยแม่มาณีไดซ้าซ้าโหลย่าบ่าเด้เนาะตัวมาเจ้าตีนี่มาสุเมยบ่าบ่าหาย่าเด้เมยสุรุษิโหสิตันกูตลอดคันหน้าในเนี่ยดิหึสาตินเจ้านี่ลีนเจ้ต้องชอบดีกองดิမျိုးမျိုးผ่องๆหลบไปเว้ยอะคือตู้ปี่เลยมาเอ๊ะๆซี้ๆโหเอ๊ะๆซี้ๆสุอ่ะสรุปว่าโหยังโหไม่ปี่เลยจ้ะหูဒါမဲ့ကျွန်တော်ကလို့နေတိုင်းပုံမှန်ကိုယ့်နေရာလေးမှာနေနိုင်နေကြပြီ။ Like ကသိလိုက်ပြီဆိုတော့ဒီပတ်ပတ်လေ Like က50လောက်သိထားတာ။တော့50ရလေကျွန်တော်ဝိုင်းယုံလိုက်လို့ရှိရင်လွယ်လွယ်လေးပဲ။လွယ်လွယ်လေးပဲဆိုတော့ဒီတပီနဲ့တခုပြည်နယ်ကြီးရဲ့မြို့တော်ကြီးကိုရလိုက်ပြီဆိုရင်ကျန်တဲ့နေရာမစင်းစားနဲ့အေးစေးပြန်နေလို့ရကြပြီ။အဲဒီပြည်နယ်မှာရှိတဲ့လူတွေအေးချမ်းတွေအေးချမ်းချမ်းလုပ်ငန်းစားတော့လို့ရပြီ။ဒါကိုဒီမှာရှိတဲ့တော်လိုင်းအဖွဲ့စည်းအားလုံးကလုံခြုံအောင်ကာပေးထားမှာ။လက်နဲ့ကြီးတော့ကတော့ကရင်ဒီမှာရှိတဲ့လူတွေကဖြုံမဖြုံတော့ပြည်သူကနော်ဟုတ်တယ်ပြည်သူကပဲမြောက်ပိုင်းလဲအားရစရာကြီးပဲနော်မြောက်ပိုင်းလဲအားရစရာကြီးတော့အများကြီးသွားလို့ရတယ်အများကြီးကြော်ပြီးတော့ဆိုတော့ရှမ်းပြည်လိုနေရာမျိုးတွေလေဒီကရင်ဒီမှာရှိတဲ့ဒေါ်လာရေးအင်အားစုကကြော်ပြီးတော့ဒီဘက်ကရှမ်းပြည်ကိုလည်းဝိုင်းလုတ်ပေးနေကြပြီအဲနောက်အဲ့မှာအင်ပီဂျက်တွေရှိမယ်အများကြီးပဲဆိုတော့ဝိုင်းရုံမှရမှာဝိုင်းရုံဒါကြီးကမြင်မြင်ပြီးသွားပါဟုတ်တယ်ဟုတ်တယ်အခုတော့တော်တော်များတော်တော်တိတာလာပါပြီဒီမှာအခုဇလောလက်လက်ပဲမနေ့ကမြောင်းတွေက
ဒီဘာချိခလာရဘလောက်ကျွန်တော်မှတ်တာလဲနှစ်ခုငါလားနှစ်ခုငါလားပေါ့နော်အဲ့လိုကြီးဆိုလို့ချင်းဗျာလူ300 400လောက်အထဲမှာခံနေဆိုတာကြီးရ information ကြီးတောက်ချောက်ကြီးရနေတာလေအဲ့ဒါကြီးကျန်တာကျန်တာတကယ်လဲဝိုင်းလိုက်တော့အခုထပ်ပြီးတော့တော့သူထွက်လာပါပဲအခုထပ်ပြီးတော့နောက်ထပ်သတင်းတွေကကြာတော့ဗာလဲဆိုတော့အခုမှအဲ့လိုမျိုးရှောင်လာကြမဲ့သူတွေရှင်းပြမယ်ရှောင်လာကြမဲ့သူတွေမှာနှစ်မျိုးရှိတယ်ခုနကအောင်းမြင့်နဲ့ပြောသလိုဘယ်ကာလအထိဘယ်လိုထောက်ကူခဲ့လဲအဲ့လိုလူတွေကိုကျွန်တော်တို့ကကူညီမှာအဲ့လိုမဟုတ်ဘဲနဲ့ဘာမှလည်းမကူညီထားဘဲနဲ့ဟာငါတို့တော့စိတ်ခင်ရအောင်ဆိုပြီးပြေးလာတဲ့កောင်တွေကတော့ကျွန်တော်တို့ကတော့ပြေးတာပါဆိုတော့ကိုယ့်ကိုယ် survive လုပ်နေသူတို့တွေကလည်းတိတာပါတယ်အဲ့လိုလူတွေကလည်းကျွန်တော်တို့အတိုင်းဝန်းနဲ့ဝင်းမလာရဲဘူးဝင်းတော့သူလှုပ်ရှားပြီးရွေးလျားပြီးတော့တိတာတော်တော်ကြီးကမှအဲ့လိုလူတွေအတွက်တော့မှဒီမှတံတားမှပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်အခုသူတို့ကလည်းစနစ်ပြင်းပြင်းလိုက်ပြီးမှတ်ပုံတွေနဲ့မဲ့ရိုက်ထည့်လိုက်တာနဲ့ဟုတ်တယ်ကြာလာပြီ history ကြာတော့အော်အဲ့တော့တခုရှိရယ်နော်တိတာဟိုဟာပါလဲ smack gap နဲ့မှချက်တန်းခွင့်ရတယ်ဆိုတဲ့ကိစ္စအဲ့လိုမျိုးတွေအရင်ကျလာကိုယ့်ရဲ့ ID ကြီးအကုန်လုံးယူလိုက်တာကွာဟိုအဲ့တော့ပူပြီးတော့အရင်ရထက်ပူချက်သွားတယ်ဟိုကောင်ကြီးကပြီးတော့အဲ့နောက်တစ်ခုကအဲ့ဒါရေကန်နေနေကြစဝါဒီကဘီလက်ပွေဟိုဘက်ပဲသွားနေတယ်ဒီဘက်ပဲနေပါနောက်ပြီးတော့နောက်တစ်ခုကကြတော့ဟိုခုနဟာနဲ့ဆက်ဆက်ပြီးပြန်ပြောနေတာပါ UG တွေကိုမမေ့ဘူးအပြင်ကိုနောက်တစ်ခုကအဲ့ဒီ UG တွေကိုဆက်လက်ထောက်ပံ့မှုလိုအပ်တယ်ဆိုဟုတ်တယ်ဆိုသူတို့ကအရင်ပင်မဆင်းရတာ UG တွေကစိုက်ကဲတန်းကြားကားတန်းကြားရင်အစားဟုတ်လေနောက်ဆုံးပေါ်တင်အလှူခံလို့မရဘူးကွာဟုတ်တယ်ဘလို့ယုံကြည်မှုကဘသူကဘသူကိုလှူမှာဟုတ်တယ်စိတ်ဓာတ်ရိုင်းကိုစဉ်းစားကြည့်ကျွန်တော်တို့ကဒီအဝေးရနေနော်တိုင်းမရန်ကွာကောင်နေတဲ့ဒင်းနဲ့တက်လာရင်မလို့မလားဟုတ်လေသူမျက်စိချင်းမှမြင်နေရတာကွာဟုတ်တယ်ဒီမှာတက်နေရင်ပြီးလုံနေချိန်မှာအင်ဂေါ်တက်ကကောင်နေကကလက်သွားလိုက်ပြန်စင်းလာလိုက်လို့တော့ဒီဟုတ်တယ်ကွဲမယ်ပါဘူးအဲ့ဒီအဖွဲတွေအဲ့ Metro Brothers တွေလဲပေါ့နော်ကိုရာဘောဘောဘောဟေးဒုက္ခရောက်ကြမှာနေနေမြန်မာဒီကောင်တွေလည်းအကျွေးပါငါတို့မပါဘူးငါတို့မပါဘူးငါတို့ကတချင်းဆိုရည်တွေလည်းပါကုန်ပါလေဒုက္ခရောက်ကြမှာဆိုကျွန်တော်ရောက်စီချင်းလို့ပြောနေတာမဟုတ်ဘူးရောက်ကြမှာရောက်ကြတဲ့ခါကျတော့ဟောခင်းဆက်ဆက်ရှောင်တိုင်းနိုင်တဲ့လူတွေလည်းရှိတယ်ဒါတော့ဂျပန်ခေတ်ကတော့မအေးဂျပန်ဝင်သေးတဲ့အောင်ရေပတ်နေကြသေးတာမြင်လဲနေတယ်ဟိုနေတဲ့လူကတော့လူပဲနေတတ်မှာပါပဲအခုကကျွန်တော်တို့လည်းกูเลยตนเราก็งั้นเลยล่ะมันหนีได้ลูกเออตรุบ่ปี้ได้อยู่ตรุงั้นไปแห่ลาออกมาย่าออกมาย่าออกมาอันนี้เนี่ยตนเราก็เนี่ยปี้ได้เลยนะว่าเนี่ยมีรู้เลยวายลงไล่เอาเลยวายลงไล่ไปบ่รู้เลยว่างาเราดูด้วยดีกองนี้กูอย่ากูจุงตะจุงไปเลยมั้ยมึงตั้วหนีจ้ามามึงบ้อมาดิก็บ่อกลงตั้วหนีจ้าลูกดีกองนี้อะหลอกดอกไม่ชีอยู่ลูกอ่ะกูจุงมากองนี้กะพี่หนีลูกอ่ะตะเกยตะเกยไอ้จ่ายอกงเราอ่ะหนีบ้ามาเจ๊ๆเออเอานะเจ้ากดดิอายอยู่อ่ะคันสีดูแลหนีหนีปาเกิดอ่ะครับคันสีดูก็ပြောมั้ยเนี่ยตอไลน์พี่อ่ะเสร็จก็ย้ายออกมาไอ้ดอดูบักก็เปลี่ยนย้ายไปรู้ป่ะทีนี้อ่ะโบยี้ลงมั้ยรู้ป่ะพี่เนาะเจ้ารู้ไม่เอาคันสีดูรู้ป่ะรู้บ้องนี่ป่ะดิเวยเวยด้ามาดูบ่าวတော့ရှိလူတိုင်းอ่ะไอ้น่ะလူတိုင်းလုံးจ๋าครับอืมดําแม้ไอ้หลุยကလေးသူဘောင်းဝဲဆိုတော့ဒီလိုလိုပဲတော့ပါတော့လည်းများတယ်ခါကြိုက်တော့ဘလောက်ရလဲအဲ့တော့အကုန်ဝယ်တော့ကြည်ပေးမယ်တဲ့တဲ့လူတွေအဲ့လိုတောင်းတယ်ဟိုရညို့ကနေလို့ဟိုဘက်ကခွားနေကောင်နေဝယ်ပေးတော့နားလေတူအောင်လည်းရုပ်ပေါက်တယ်နိုင်ငံကြီးပြီးတော့အခုငါသိကျင်တာနောက်တစ်ခုကမက်ကဂျင်စင်သင်းနေတာတကယ်အဲ့ဒီကားထဲမှာအဲ့လိုပါတာလေဘီဒင်းနေဟုတ်တယ်နေတူလားကျောလဲအပိုင်းလေးကိုတွေ့ဖြစ်တာဟုတ်တယ်အဲ့တကယ်လားဒီဘက်ကဖြတ်ညက်ကတ်တာတကယ်တကယ်နေမဟုတ်ဘူးတကယ်နဲ့တူတယ်တကယ်ဖြစ်တာတကယ်လို့ကဲပြင့်မယ်ဆိုတာဒီကောင်ဒီကလာတာဟိုကဂျက်ဆင်ကပေါ်တော်တော်အဲ့လိုပေါ်တော်တော်ကြီးပါဆုံးကဟုတ်ဘူးလားဟုတ်တယ်မိုက်ကယ်ဂျက်ဆင်ဟိုကကလုံးမူမှာဘာဘာရှင်းတော်တော်နေနေဟာဒါအဲ့အချိန်မှာလည်းတကယ်ဒရုန်းကြွားပါလားဟုတ်ကျုံကျင်းတဲ့အချိန်မှာမင်းတို့ဂိူးဆိုင်ရောဆိုတော့အဲ့မှာသူတို့ဘိုးကြီးကရောက်လာပြီးတော့အေးအော်ဘာကြီးလုံနေရလဲဆိုတော့ကယ်လိုက်တာကြည်တာကြည်ဘယ်နဲ့ပဲတူတူကြည်တာအေးအော်ခန်းစီအော်နောက်ပြီးတော့ကိုတိုင်းရောရေးမဆိုးတကြံချောင်းလေးဟုတ်ပါဟုတ်ရေးမဆိုးစရာတော့ရေးမဆိုးကြံပဲလေခုန်လိုက်တယ်ရေးမဆိုးတကြံရောက်သွားဟာလည်းတကယ်ဒရုန်းနဲ့ကျင်းနေတယ်အဲ့ကျင်းနေမှာခန်းစီသူပါလာပေါ့ဗာလည်းစဉ်းစားပြောတာပေါ့အဲ့ဒါဟိုကစကားမဆက်ပဲဟုတ်တတိယလောင်းလေးตุ้มเบ้มาซูราเนตัดตะเมเนี่ยบาบิโอมาบาบิโอมาดูฉันเอาเดี๋ยวเราสระเอาเดี๋ยวเราตินาเลยลิเออฮะบาตะจิงาเทรลเลอร์ไว้ฉิยาดิอื
ဟုတ်မှာတချင်းကကျွန်တော်အဓိကတော့မနစ်ကရေးတာရေးမစိုးစရာဆိုတဲ့ချင်းလေးကိုမနစ်ကရေးတယ်အဲကျွန်တော်ဟိုစောက်စောက်ပူတွေလို့တော့ဟိုတင်ကြရမှာကျူပါကျွန်တော်ကနှစ်ចောင်းရေးပြီးတော့တော်တော်လေးရေးလို့မရဘူးရေးလို့မရတာတခြားကြောင့်မဟုတ်ပြင်းပြီးတော့ငါအဲ့ဒါကြီးကိုစိုက်ကိုဖောက်ပြီးတော့ကျွန်တော်ရေးနေတော့လည်းမြဲကြစာသားရှေ့မှာအတဲမှာကျွန်တော်အမီဦးကကျင်းထောင်တန်းဆယ်ရေးမစိုးတဲ့တင်းကြံရောက်ပြန်အညာရမ်းဖြစ်နေတဲ့အချိန်အညာမှာရမ်းမိကူးတွေနဲ့အထီးအကြီးတန်းအသာကြံဆိုပြီးရေးပြီးတော့ကျွန်တော်ဆက်ရေးလို့မရတော့ဘူးဒါပေမဲ့နောက်တော့ပြေးပြစ်သွားတယ်အဲကျွန်တော်တို့ဟိုစောင်းဒီကိုပေးဆိုလိုက်တယ်ပေါ့နော်ပေးဆိုလိုက်ပဲကျွန်တော်အဲ့တုန်းကတော်ထဲမှာလည်းဖြစ်တယ်ဆိုတော့ဒီ music တွေပါရတေချာမပြင်ဆင်လိုက်ရအောင်ကျွန်တော်အဲ့တချင်းလေးကိုတည်တည်ချာချာလုပ်ချင်တာပေါ့ဒီနှစ်ကြတော့တောင်းရင်သူခုမှနဲ့တီးတယ်တီးပြီးတော့အဲ့တချင်းကိုကျွန်တော်တို့မြန်မာငွေ1000နဲ့အခုစရောင်းနေတယ်ရတဲ့အဲဒီကတချင်းရရတဲ့ငွေတွေကိုကျွန်တော်တို့ဒီ credit ကိုအဲတချို့နေရာတွေကနေကျွန်တော်တချို့တက်မဟာတွေကနေပြီးတော့အဲဟိုမှာကျွန်တော်တို့ပြောင်းရွှေ့ပြီးတော့ပူပေါင်းလုပ်ဆောင်ကြမယ်ညီကိုရဲပေါ်တွေ credit ကိုသွားကျင်တဲ့လူတွေရဲ့အတုံးစီအဖြစ်ကျွန်တော်ကအဲ့ဒါလှူတန်းမယ်၆ခုမိုက်ရနောက်တစ်ပုတ်ရောဘယ်တော့လုံးမှာအရန်ဟိုဟာလေအရန်ခက်ခက်ခက်ခဲနဲ့ရှေ့ကျုံထားရတဲ့တခြင်းတစ်ပုတ်လေတင်ရလဲကိုမြင့်မိုးအောင်ရေဆိုတာလေးကိုပြောတာပါလို့သူကနေစလိုက်တာနော်သူကနေစလိုက်တာအရာသူကနေစလိုက်တာငင်းချက်လို့ချီအဲ့ဒါဟက်ရှော့ပဲကျွန်တော်ကြည့်နေတာဘာတခြင်းလေးမသိဘူးလို့အကောင်တတိနဲ့ပွင့်လန်းချစ်တော်ပန်းများအောင်လေအသက်တွေပါလာပေးသေးတာအဲ့လိုနားမသူရလဲမြင်မိုးอ่ะကြားပါလို့နေမှာပေါ့မဟုတ်ကြားပါတယ်ထင်လို့နေမှာကြားတော့မဟုတ်ဘူးလေတော့ဂီတာပဲအေးဘုတ်ဒီပါလေငါဂီတာပဲလောက်တာဘယ်ဘက်ရရက်ပါလေရရပလနဲ့ရက်တာအေးဘောသူ့လူရဲ့သူ့ခေါင်းဘိုင်းဆက်ပေါ့နားလေလို့မရအဲ့ဒါကနောက်ဆုံးဘာမှမဟုတ်သူဘာတာကူပဲဒါပေမဲ့တော့အဲ့ဒီမင်းအေးမင်းတော့မပါဘူးအဲ့ဒီလူတွေအကုန်လုံးကခဏငါပြောမယ်မင်းတော့မပါဘူးဆိုတော့ငါ့မှာကျွန်တော်သတိရပါအဲ့ဒီလူတွေအကုန်လုံးကမင်းရန်ကုန်မှာစန္ဒပြတဲ့အချိန်ဟောကမပါဘူးပဲတော့တော့မပြရမဟုတ်ဘူးအဲ့ဒီလူတွေအကုန်လုံးဆိုမြေမိုးကမပါဘူးဆိုတော့ပြင်းရင်တီရတော့ငါတို့ခုပြောတယ်ခန်းစီစီလို့အဲ့ဒီလူတွေအဲ့ဒီအဖွဲ့ကြီးရတယ်မြေဒီစုနေမှာဂရုလိုက်ကြီးနေဟုတ်တယ်ငါတို့နဲ့တွားငါတို့ကမျက်နှာမွေးတော်လိုင်းကြီးသမားလေးတွေပေါ့ကွာအဲ့ချိန်တော့မျက်နှာမွေးဆန္ဒပြသူတွေပေါ့တွားတွေ့တဲ့အချိန်မှာငါ့ကိုသူကအတင်းဖယ်ခိုင်းတာဖယ်ဖယ်ညီလေးဒီမှာရေးကြည့်တယ်ဆိုတော့โอเคဘယ်တော့မှတော်လိုင်းမပြီးသေးဘူးမပြီးမချင်းကျွန်တော်တို့တူတူရှိနေမှာပါပြီးသူနဲ့ဘာညာဆိုတဲ့အချိန်တော့ကကျွန်တော်တို့လမ်းကြောက်တယ်ဒီကောင်းနေကျွန်တော်တို့လမ်းကြောက်ပထမအဲ့ဒါပြည့်စင်တော့ဘယ်သူမှမထွက်ကြသေးတဲ့အချိန်မှာခုနကြီးကင်အောင်နေမနဲ့တွေ့ကြမှာပေါ့နော်။ညလာတင်နဲ့လာရပါတယ်ပါတော့။တွားတော့ပူမောင်ကျော်တို့ဘာလို့ကပါတယ်။မတွေ့ကြပြီးတော့တိုင်မင်းကကိုနာကြီးဆိုဒီမှာလေအမှဘာပြောလဲဆိုတော့အကူလို့ရှေ့မထွက်ကြဘူးနော်။အကူလို့နောက်ကိုရနေပဲ။ကိုနာကြီးကိုပန်ပိုးကြမယ်။ကိုနာကြီးကိုနာကြီးကဟုတ်ကဲ့ခါလာတော့ဘာလို့အကုန်ပါတော့ကျွန်တော်ဦးကြီးတွားရမယ်ဆိုတော့အဲကိုအောင်ရောနဲ့တွားမယ်။ကောင်းတော့တိုင်နဲ့စုနေတော့တစ်ချက်တွားကြည့်လိုက်ကြအောင်။စုနေလဲရောက်တော့ဘုန်းသူတရားကြီးလေးချောင်းတရားကြီးလေအလေအောင်လေးရောက်တပုန်နဲ့ဝိုင်းရလိုက်ကြအဲ့လိုပြတော့ပြအမစီးအောင်ထွက်လို့မရတော့မထွက်လို့မရတော့နောက်မှစီးအောင်ထွက်လာပြီတော့ကျွန်တော်ကအဲ့ဒီကျွန်တော်ကကိုယ့်အကူသွားကြတယ်ဒီဘက်မှာကျွန်တော်ဟိုစီဒီအမ်အဲ့ဒီမှာဆိုတာဝန်ထမ်းညာစီဒီအမ်တွေလုပ်နေပြီဆိုတော့စီဒီအမ်နဲ့အိမ်ရတို့ကျွန်တော်ကသွားပြီးတော့ဆန္ဒပြတိုက်တွန်းတာဟုတ်တယ်အားဖြစ်ဘူးညာကြပါစံလူလားပစံရောသမီးမရှိသမီးမရှိသမီးစားရောဆန္ဒလူတွေကကျွေးလာပါဗျာရှယ်အဲ့လိုအဲ့လိုတောက်သွားနေတယ်ပြည့်ပြီးတော့မှအဲ့တော့လမ်းကောသူတို့စီလာပူပေါင်းမော်ဆိုကိုနာကြီးရပြောဘောင်းတော့ဟဲ့ဘာလို့သွားလဲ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 တကယ်ကန်ကောင်းရတော့တကယ်အဲ့ဒီ mainstream ကအဲ့ကြီးလာဆိုတော့အင်အားဆောင်းငိုရတဲ့လူတွေကအခုဒီတိုင်းပဲဟိုနေ့ကတော့ဗီဒီယိုပြန်တက်လာနော်နာနေဝင်လို့ live app တာလေယေချီခုဘာလုပ်နေလဲစပိန်နေပြီးတော့ယူကြောင်မူကြောင်စေတက်တင်တင်နေအဲ့ဒီကောင်တဲ့ကောင်တဲ့လေအဲ့လိုပဲဒီကောင်ကိုဆန္ဒပြဖို့တနေခေါ်ရဟဲ့သွားမယ်ဆန္ဒပြမယ်ဘာလဲအာကွာမပြနိုင်ဘူးတနေဟုတ်အခြေအနေကြည့်လိုက်ဟုတ်အကွာမပြနိုင်ဘူးအခြေအနေကြည့်လိုက်ဟုတ်ငေါက်တက်ကတည်းအခုတကယ်တကယ်ကြတော့တောထဲရောက်သွားတာ तू ကအရင်ပြီးတော့တက်တင်တိုင်းပဲတက်နေတဲ့အချိန်မှာကိုကရန်ကုန်မှာပဲရှိသေးတယ်အဲ့ချိန်တော့ရှောက်ပုံးနေရတဲ့အချိန်ရောက်မေးပမာလဲဆိုကိုကလည်းကျွန်တော်တွေ့နေပြီဟာကျွန်တော်တို့လည်းအလိုပဲဟုတ်တကယ်တည်းမှာအလိုရှိတယ်တောထဲရောက်မှပြန်တွေ့မှန်တော့ညီလေးကိုတို့ဘလို့ဘလို့ချက်မယ်ဆိုဘဲရအခုရန်ကုန်မှာအေးဆေးပဲဟာဟောအဲ့ဒီမမရဟိုလဲတန်းမှာလေအပြည့်ခံနေနေရကွာ
်မကိုကြီးဟိုအားနဲ့သူကဘယ်ဒီဘိန်းလဲဒီလောက်လူတွေအများကြီးဘယ်ဒီဘိန်းအဲ့ဘယ်ဒီဟိုကပြည့်လိုက်ပြီဘယ်ဒီဘိန်းမှဒီနေရာသာတော့မယူလာနဲ့ဆိုတာဒီဘယ်ဒီဘိန်းနဲ့ညီလေးပြောရအောင်နော်အေးတဏ္ဍပြောက်ခေါ်တာမလိုက်ဘူးလို့ပြောသူကြတာမင်းငါကြသေတွင်းကြီးမခေါ်နေတာဟုတ်ရဲ့ပေါ်ပြီပေါ်ပြီကျွန်တော်သိရဘယ်လိုပဲဆိုပြောပြလို့ကအဲ့တော့ online လဲစိတ်မှန်တယ်နိုင်ငံလဲစိတ်မှန်ဆန္ဒကြတော့ तू မပါဘူးလို့စောက်လို့ရှုပ်ကြရပေါ့အင်းနေနေတာအဲ့ဒါ तू အိမ်အောင်ပါလို့ဝင်ပန်းတာဝင်ပန်းဆန္ဒပြပန်းတော့ तू ကလည်းဝင်နိုင်ထွက်ကြည့်ပါလဲဆိုထွက်ကြည့်တော့ तू ရာဘာဂျီနဲ့ပြစ်တယ်ရာဘာဂျီမှာတော့စောင်းဝမ်းတယ်ဝမ်းလာလို့ပါတော့နေအခု over ချမ်းမှာစောင်းဝမ်းကျုံနေစောင်းဝမ်းရောပါဂျီဂျီနဲ့လာပြစ်လို့စိတ်ဆိုးတော့ blame လာတယ်အဲ့ကောင်နဲ့ तू ကခါလုံးစိတ်မှန်ပါပြန်ပြစ်မယ်ဘွာလားအဲ့ဒါနဲ့လုံးဝကျေကျုံတာသူအဲ့လိုလူတွေနော်တကယ်နောက်ဒီတော်လန်ကြီးမစကားရမ်းများရပဲဒီများများရင်လည်းအမအားဘယ်လိုပြောရလဲစားပြီးဗာမင်းလို့ရှောင်းတာသူစဉ်းစားနေသူစဉ်းစားနေပြောကြပါဗျာဟောပြောကြပါစို့ငါအများကြီးတွေ့တာစဉ်းစားတာပြီပြောတော့ငါစဉ်းစားတာပြီမနေ့ရေပတ်တောင်ဝင်လို့လားပြောရင်လည်းမလူပြောတယ်လူလူပါပဲနေဟုတ်ဘူးလူပါပဲလူလူပါပဲတိတ်မပွားဘူးအခုကဒီဘက်ကိုလာဖို့ဒီဘက်ကိုဆိုတာဒီဘက်မှမဟုတ်ဘူးဗျာအဲ့ဒီဟုတ်တယ်ဟုတ်တယ်ဒီစခွေးတွေလက်ကလုပ်ဖို့အတွက်စမှုထမ်းတာကိုရှောင်ဖို့အတွက်လာခြင်းတဲ့သူတွေအတွက်က option တွေကတိတ်အများကြီးမရှိတော့ဘူးနောက်တစ်ခုရှိတာဒီဘက်ကိုလာမယ်ဘယ်ဘက်ပဲဖြစ်ဖြစ်ရက်တီကာလာပြီးဆုံးသွားပြီဟုတ်တယ်ဂျာနီကာလာပြီးဆုံးသွားပြီရက်တီဖို့အတွက်ဘာလုပ်ရမလဲဘာကြံရဆက်ရှိနေတဲ့လူတွေအများကြီးရှိသေးတယ်ပြောနေတယ်လေအခုပြောနေတယ်ဘာလုပ်လဲဆက်ရှိနေတဲ့လူတွေအတွက်ကိုပြောနေတာလေအဲ့ဒီအတွက်ကိုလေသူတို့ကလာမေးကြတယ်ဟာမစင်ညာတယ်မင်းအဲ့တော့ငါလည်းဘာပြန်ပြောလိုက်ရတော့တပည့်တော်လည်းမလျှောက်တတ်တော့ပါဖရာလို့ဟုတ်တယ်လေအရှင်ကတော့တဖွားဖွားပြောခဲ့တော့မှကြတော့အေးစေးပဲတာယာသူတို့ထပ်ပြေးနေတာလေကြီးရလုံးမေးနိုင်တာလုံးမေးလားမလုံးမေးနိုင်တာမလုံးမေးသူထပ်ပြေးနေတာစောင်းကြီးရအဲ့လိုလေရင်နဲ့ပြေးပြီးတော့အဲ့မှာလာရင်အလုပ်ရမှာလားတမ်းမိသေးတာပြောမှန်ရလေပြောမှကျွန်တော်တကယ်ရှာပြီကျွန်တော်ဘဲမှသွားစရာမရှိတော့လို့ဘလို့စီလာလို့ရမလားဆိုတော့ပါသေးတယ်ဟောအေးမင်းဘဲမှသွားစရာမရှိတော့မှငါတို့စီလာမယ်မက်ဆေ့ဂျ် record ထဲမှာရှိသေးတယ်ဟုတ်တယ်အရင်ဆုံးလဲရတယ်ထွက်လိုက်ရမှာတဲ့အခုတဲ့ခက်ခဲသွားပြီနော်တဲ့ဘယ်လိုလုပ်ရမလဲပြောပြပါဦးဟာမိုင်းလာကြီးလားလို့ပြန်တော့အခုတို့အဆင်ပြေတယ်ဆိုလို့ရှိရင်ညီလေးလာခြင်းပဲနော်ဆိုတာပါဘူးဘာလို့ကပဲစော်ပြန်းနေအဆင်ပြေနေတယ်လို့မမတ်ရလေကျွန်တော်တငယ်ချင်းပေါ့နော်အစိုးရမင်းသမီးပေါ့ဘူလိုဘောကကြမ်းခဲ့ငါကငါထွက်တော့သူလည်းပါကျွန်တော်အဲ့တုန်းကတော့တဲ့ရောက်နေပြီပေါ့နော်တော့တဲ့ရောက်နေချိန်မှာအေးလာမင်းကဗျာဟုတ်ပါဘူးလာမင်းစဉ်းစားကြည့်ရလေကွာအဲ့တော့ तू နဲ့အဲ့လိုသူနဲ့နေစမ်းပါတော့သူ့မျိုးရတယ်လို့ငါးပိုင်းနိုင်ငံရောက်နေကြဆိုရှိနေပြီကွာအဲ့ချိန်မှာဆိုနေထွက်လာခဲ့ကြည့်ရဆိုဘာပြောရမှန်းလဲငါးတဲ့လေစိတ်ကနေပဲ legacy ဆိုပြီးထွက်ချင်တာအောက်လန့်ကမသွားချင်ဘူးဟုတ်ဟာပြောကနေဟုတ်ပြီနေလေစိတ်ကထောင်းဆိုနေအဲ့လိုထွက်ကြည့်လိုက်ထွက်လာဒီဘက်ရောက်လာလို့ရှိရင်ဟို SM ဖြောက်ပြီးတော့နေသွားအားလေသူသူကြီးစားနယူးယောက်မှာဒါကြီးကခေါ်တယ်ငါပဲရတယ်အဲငါနယူးယောက်မသွားချင်ဘူးအလီပဲသွားချင်တာငါပုံရောက်ရင်သူနဲ့ညာမှာပေါ့ငါယောက်ျားမလို့ချင်သေးဘူးကျော်တော့ဘာပြောမှာအဲ့ဒီကျွန်တော်တော့တယ်မှာဒီလားအဲ့လိုကျွန်တော်စူးစမ်းကြည့်ခဲ့မေးတင်စားဦးလားသူနဲ့သူစားကြီးနေမှာပါလာခဲ့လို့ဒီရောက်မှာ drone နဲ့တင်ပြီလေတကယ်ပြအဲ့လိုလူတွေလေအခုလည်းဒီတိုင်းပဲလားတချို့တွေတော့နားလေတယ်ကွာငါတို့ဘာလို့လောက်ကဲဟုတ်ပြီတော်လည်းပါညာကိုရဲလူတွေကအခုကြောက်ထွက်လာတယ်ကဲကျွန်တော်မထင်တဲ့လူတွေတောင်မှဆက်တွေ့လာကြဒီကောင်ပြေးတော့မှနဲ့တူတယ်ဆိုပြောတဲ့အချိန်မှာဒီကောင်နဲ့လည်းချက်ပိုင်းနေရှိတယ်ဒီကောင်နဲ့ကျွန်တော်ဘောင်းဝင်ထားတယ်ဘလို့အဲ့သူတို့ဟာတချို့ဘတ်ဒိတ်နဲ့ရဲဘော်ငွေလဲဟို SCP ပဲမေးတာကျွန်တော်က SCP ပဲမရှိဘူးအဲ့တုန်းကဟုတ်ရန်ကုန်နဲ့အကောင်လေးနော်အခုပဲကြည့်တယ်မထင်တဲ့လူတွေအောင်ရောက်တယ်ဟုတ်ကဲ့ဟုတ်ကဲ့ပြီးတော့အဲ့ဒီလည်းသေရင်းပို့လားဟာကျွန်တော်ဆန္ဒပြဖို့ပို့ဆသွားမယ်ခေါ်သွားတဲ့နေရာတွေကလည်းကွာကြည်စစ်နဲ့စပစ်တဲ့နေရာတွေကြီးရဲ့ကောက်ခေါ်ခေါ်ကွာကိုကြီးလားအင်းစင်းပဲလားဆိုရတဲ့မှာသူနဲ့ကတည်းကနှစ်ယောက်တည်းကိုဟိုမှာပူလေးတို့တူးကြတို့ကလည်းတနေရာစီဆန္ဒပြနေကြတာဘာလို့ကအဲ့အချိန်မှာလုံးဝမျက်နှာမွေးဆန္ဒပြတဲ့အဖွဲဒီကောင်တဲ့ကလည်းပေစမ်းယွန်းနေငါ effort ကြီးကိုမတိနဲ့ဒီကောင်တဲ့ကလည်းသွားလိုက်ပြီသွားလိုက်ပြီဆိုရင်စပစ်တဲ့နေရာတွေကြီးပဲအာဆောင်ရမ်းကြီးရှိသေးတယ်เนี่ยเอาละเมเล่นกาเนี่ยต่อยมั้ยกว่าหรอไอ้สันนาปะนี่แหละเฉยมั้ยชื่อละลุตะเนี่ยลุตะได้ดูชาซองเอาเนี่ยไล่ชาสิชาบ่บลาบลาตะเล็กกูบลาจ่ามั้ยบาเนี่ยเปียวกูว่าอีบาเนี่ยละซันลุจี้มั้ยกว่าหรอเบยเนี่ยเอาซะลุมั้ยเลยซอเหมี่ยวกะหลาซะลุมั้ยแล้วตะกอนเหมี่ยวกะหลาตาเหมี่ยวกะหลาซะลุมั้ยไอ้มาละเนี่ยไต่รอชื่อเลยลูกเปียวอ่ะ
ကောင်းစိတ်ကူးရင်တာအဲ့ချိန်တော့ဒီကောင်လည်းအေးစိတ်ကူးတာငါတက်ကြမ်းတာပြောပြမယ်ဒီကောင်ကညတစ်ခေါက်ကျော်အိတ်နေတဲ့အချိန်ဆိုလို့ရှိရင်ဒီကောင်လက်ကိုဒီလိုမြောက်လာအာဒီကောင်ရှိုးတယ်ဒီကောင်ရက်ကြောင်ကြောင်လာလားမသိဘူးကြောင်ကြောင်လူလစ်တဲ့ဘုမကြောက်ဘူးမကြောက်အာအဖြစ်မှန်လားလူလစ်တဲ့အချိန်ဆိုလို့ရှိရင်ဒီကောင်ဒါလုံးဒီလိုကြီးလုံးနေလူလစ်လူလစ်ပြီဆိုရင်ငါလစ်ပြီဆိုမရှိဘူးဒီကောင်ကလည်းအတူတူနေနေရတော့ပုံလဲပုံနေရတယ်နှစ်ယောက်တကားမှာနှစ်ယောက်ဒါဆိုပြီးတယောက်သေးဆိုလူလစ်တဲ့အချိန်ဆိုဒီကောင်အများနဲ့လုံးတယ်နှစ်ယောက်လုံးမင်းအာဒါလုံးနေရနောက်ကြောင်ငါဖမ်းလိုက်ဒီကောင်အေးမင်းအဲ့လိုလက်ကြီးကိုဘာလုံးလဲကျွန်တော်တဲ့မိုးပေါ်ပြန်လို့ရမလားလို့စမ်းနေတာတဲ့မင်းမိုးပေါ်ပြန်လို့ရရင်ဘာလုပ်မလို့ဆိုအမေစုသွားကြဲ့မယ်ဟာဒီကောင်ကအဲ့ဒီအချိန်တော့ဒီကောင်ကဟာဒီကောင်အများနဲ့ကြည့်လိုက်အဲ့ဒီအချိန်မှာဒီကောင်ကလည်းဆိုတာအာဒါဆိုဒီကောင်ကလည်းပေါင်းထွက်ရတယ်ဘာလို့ဝယ်ဆောက်ယူဘုန်းကြီးကတော့တနက်လက်လုံးတနက်လုံးမယ်ဟာတထိုင်နေအဲ့မှာငါတို့ထိုင်နေအဲ့မှာမင်းပြန်သွားပြီးတော့ငါတို့လည်းတနက်နဲ့ပြစ်ခဲ့အဲ့မှာကြည့်နေအဲ့မှာငါတို့လက်အဲ့လုံးတဲ့လူလဲဟိုဘာဖြစ်ဝင်သူစမ်းပြရတာပဲငါတို့ကြည့်ဝိုက်ဂျူဂျူပါဂျူဂျူကဘူးပါလဲအဲ့ဒါကနေစစမ်းနေတဲ့အချိန်စမ်းနေတာအာမိုက်နေပြီအဲ့ဒါနောက်ကလောက်တိမ့်မယ်ဟိရနောက်ကလောက်တိမ့်မယ်ဟာနောက်ကလောက်ဝင်တွေ့မယ်လို့ပြောပြီးတော့တို့အဲ့ကနေပြန်ပြီးတော့ညအိတ်နေမနဲ့လဲကြောက်လဲကြောက်စန္ဒာလဲပြအဲ့မှာဖိုက်ဖိုက်နေတာမသိမြောက်ကလာမှာလीစန္ဒာပြတော့အဲ့ဒီချိန်တွေကမြောက်ကလာကိုနှစ်ယောက်စလုံးမရောက်တော့တာဘယ်လို့တနက်မပြီးသေးလဲလဲလို့တနက်နဲ့ကျွန်တော်ပြောပါဦးညပိုင်းစုံရတယ်ဘလိုညိနေမသိဟိုနဲ့လေရေဘိန်းလို့လဲစုံလေပါဆိုပါဆိုရအုံးမင်းနဲ့ညိပြီးတော့အဲ့မှာကျွန်တော်က drone ဆိုပြီးတော့တယောက်ကလုံးထွက်ကြည့်ပြီးတော့ကျွန်တော်တို့ကလက်လုံးတနက်နဲ့အဲ့ဒီစုံငါတို့ကပြင်မယ်ဟမ်ตุ้มย่าอยู่ว่ะมาบ่ไม่ปิดได้หูไอ้อ่ะปิดมั้ยล่ะบ่ดงสวยงารู้ปิดมั้ยบ่แล้วจ้ะบ่รู้เนี่ยสู้ปิดเลยสู้เออน้องอ้าลงอ่ะเนาะกระมูชูรู้เลยเนาะดงสวยแล้วท้านน่ะดิจ้ะบาวาดะแลนโดมาจ้ะน้องทุกคนมาจ้ะเออติดิဟိုဘက်မဝတ်တာဟိုဘက်ကပါလေကိုရီးယားချွေးထုတ်ကမ်းနာမှာရေစကန်ရှိဂိုရန်ဘတ်အေးဂိုရန်ဘတ်နဲ့အဲ့ရေစကန်နာကိုဝင်လုံးရမယ်ဆိုပြီးတော့အဲ့အဲ့နေတာအယောက်900လောက်ရှိတယ်နောက်တစ်ကုံရလို့ဟိုဘက်တကုံရှိတယ်ဆိုပြီးတော့โอ้เอาละอุ๊ยล่ะจีแต่เราเนี่ยมา4กว่าดีกว่าป่ะล่ะ4กว่าจิ๊ดมั้ยโหจิ๊ดมั้ย4กว่าหรือ7 4กว่าอี4กว่าอีเนี่ยแล้วงารู้แลนเนี่ยไปเปล่าเนี่ยด้วยล่ะโอเคเออแล้วแลนนี่ไอ้โหลเป็ดท่าได้หาอีดิโหดยางตู้เนี่ยดิโหแลนนี่เป็ดได้ด้วยตอนนั้นอ้อมาไถ่ซ้องตุ่ยอ่ะมาแลนมีสิอ่ะเบ้มาแดดแดดไตนี่ไอ้ตัวมีลายยังงออ่ะกูรู้หมดแลนมีสิอ่ะแลนมีสิอ่ะไอ้แลนมีโหအော်အုတ်လိုက်ကြီးကလေကျွန်တော်လည်းပါအဲ့လိုဆယ်ယောက်ဆောင်ပြီးကောင်းလေးအဲ့လိုမျက်နှာပုံးမိနေလုံးဝရုပ်ချင်နေရလားစွတ်ချင်နေစွတ်လာကြအဲ့ဟန်နေလေအဲ့မီးလုံးယူ၄ခွားနဲ့ဝိုင်းပြကြစားရပဲတလုံးမှမဒီကွာ၄ခွားအဲ့ဒါမှမဟုတ်ပြစ်ဘူးတာကွာ၄ခွားဆိုတာလေလာအဲ့ချိန်မှာအဲ့တကွာကျွန်တော်လည်းကိုအုံးမင်းတက်တက်တယ်လေဆိုတော့ကောင်တက်သွားပြီးတော့ပစိုးကြီးနဲ့မီးလုံးယူထုတ်ချလိုက်ပြုတ်သူပြုတ်မှောင်သွားမှောင်သွားပြီးတော့ဗာဆက်လောက်ကြတယ်မှောင်သွားတော့ဘာမှမလုပ်ရတယ်ပြတ်ကုန်တကယ်တကယ်အားလုံးကလည်းလို့ချားရမယ်လို့သွားကြပြီတော့တကယ်မီးအယောင်ကရဲစကားပြောနေတော့အုံးလုံးဝုန်းအမောင်းအောင်ရက်သွားပြီဘာလုပ်ချမှာလဲဘုဖက်ကိုသွားကြပြီအကောင်စဉ်းစားသွားပြောလမ်းရအချိန်ရဲလို့ပြောတော့အဲ့ညာဒုဘကပြန်ပြစ်တယ်လေလေးယောက်တည်အဲ့နေရအဲ့လိုဖြစ်ကြတော့ဘာဖြစ်လဲဆိုအဲ့လူအုပ်ကြီးကအယောက်900လောက်ရှိတဲ့လူအုပ်ကြီးကတကယ်အဲ့မိဘနာရောက်တော့အယောက်90လောက်ပဲရှိတာကျွန်တော်လည်းမပါတော့ဘူးပြန်ပြေးကြတာပေါ့တော့အဲ့မှာဥပမင်းဟိုတယ်ကြီးอ่ะဥပမင်းဟိုတယ်ကနေပဲ့တင်ရိုက်တော့အဲ့ရက်ကွက်တဲ့လူကြီးရတော့ဒီဟိုတယ်ဘောကပြစ်တာဟိုတယ်ကိုမီးရှို့မယ်ဟာကြောင့်ဟာအခုမီးရှို့လို့မရဘူးလေဘာလို့လဲမီးရှို့ကျွန်တော်ရက်ကွက်ပါလောင်အောင်ပါဘူးဟာဟုတ်တယ်မရှို့တော့နော်ပါလေအဲ့မှာဆန္ဒပြတော့ကတချို့ကောင်တွေအရင်တကြွတဲ့တက်ဖတ်ရှိရလေကျွန်တော်ကအဲ့မှာသူတို့ပြက်ခတ်မှုတွေဖြစ်လာတော့ကျွန်တော်ကအရင်တော့အဝိုင်းထိပ်မှာဆန္ဒပြတာတာမှုအဲ့ရနေမှာကျွန်တော်ကရက်ကွက်တဲ့ဝင်ရက်ကွက်တဲ့မှာဆန္ဒပြတဲ့အချိန်မှာကောင်ရလာရန်တကြောခဏလေးမင်းတို့ဘလို့ဒီမှာပြလာတယ်လာလာတွေထွက်လေရာရာသူလာခေါ်ရနော်ပြီးတော့တရကြတော့ပါဝါရောပါဝါတဲ့အချိန်မှာအဲ့မှာကျွန်တော်ခွေထဲမှာဘီဘောက်စာတယောက်လည်းပါအဲအဲ့မှာကျွန်တော်ကဟိုတချင်းအဲဟုတ်တယ်ဟုတ်တယ်ယုံလေးယုံလေးဟာဘူချတော့မဟုတ်ရဘူချဘူချအဲ့ကောင်လေးရဲပေါ်ပါပဲအဲသူကဘီဘောက်မှုတ်တယ်ငါဘာလို့ရလဲဆိုတော့အဲ့ဒီဟိုတချင်းမင်းအွန်လိုင်းမအေးလို့ဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးဆိုတာဆိုတာนี่วินอ่ะอะไรอยู่ก๊อกแชร์ได้1 million น้องจ่อเลยไอ้จ่ออ่ะไอ้นี่โหจ่อมาเปียวมั้ยโนบันลีโนบันลีชิ้นใหม่มาดีกองว่าแล้วไอ้ว่าซาวซานตัดลงเลยกูจะญาบจูอ่ะก็ไอ้อะแล้วนี่ว่าอเกนมียาว่ะพี่จ่อเฮ้ยจ่อเกนียาได้ญาบ่เนาะไอ้ว่าเออโฟนเนี่ยมาโนบันเออบาผิดตัวอ่ะเนี่ยนี่วินนี่อเกนียาฮะကဲဒီကငားတဲ့ချင်းမဟိုတကနေ့ကတွေ့ခဲ့တယ်လေငါ့ကိုသူကဘာပြောရတယ်မလဲအပေက
တို့ခိုင်းနဲ့လုပ်ပြရတော့ကျေးဇူးတင်တော့တိလာပါညာဆိုပြီးပြောပြီးဒိုးပါတော့ငါဟုတ်ကဲ့ဟုတ်ကဲ့ဆိုပြောအခုအပေအကဲနဲ့ရပါလားငါအဲ့တော့သိငါဆဲလိုက်တယ်အဲ့ကောင်လည်းဘာမှမသိဘူးတို့တော့ပါနောက်ပြီးတော့အဲ့ဒီအချိန်တုန်းကအရင်တက်ကြွတဲ့ကောင်တွေရှိဟောင်းပါလေခမရတို့ကဒီမှာပဲဆန်နှပြမှာလားတွားပါလားဟိုဂျက်စကန်ရှိအာညာလို့တို့အဲ့ဒီကောင်တွေအခုပြေတွင်းမှာပဲဘာလုပ်နေလဲဆိုတော့ပလေယာတွေလေဒီနေဟိုတီးခတ်နေကြတာစားဝတ်နေရတော့ကလက်ခံပါလေတချို့ကြတော့ကျွန်တော်ဒီညဘင်းမှာရှိပဲဘယ်သူတွေလာခဲ့ကြပါဘာညာဆိုတော့ကြတော့နည်းနည်းမျက်စိတွေ cross ဖြစ်တယ်သိတယ်မဟုတ်ပါဘူးငါတို့စိတ်ကူးရင်မူရဲ့နောက်ဆုံးထိငါတို့သွားပါတယ်เนาะဆော့ဆော့တူပြောရဲ့ပြန်မယ်အဲ့တော့ဆိုတော့ကျွန်တော်အားလုံးအိမ်မက်လေးနော်စိတ်ကူးလေးရင်ကအခုမပြန်နိုင်တာပဲရှိတော့မပြန်နိုင်တာပဲရှိတော့ဒါပေမဲ့အခုဒီကောင်တကယ်တွေ့နေပြီဟုတ်တယ်တို့ပြောချင်တာတို့စိတ်ကူးရင်လည်းအမပြောသလိုပဲလောက်ခဲ့တယ်အခုတို့တော်လည်းရဘလောက်အောင်နေပြီဆိုတာဘလောက်အသာစီးရတယ်ဆိုတော့တော်လည်ရင်းနဲ့တကယ်ထိဆက်တဲ့လူတိုင်းသိတယ်ဒီကောင်ဒီအချိန်ကအရန်နည်းနည်းပဲကြံတော့တယ်ဆိုတော့ကျွန်တော်ကဘောမနေတဲ့ကောင်ဒီရောနုပညာသမားတွေရောဆိုတော့တို့စကားဝိုင်းမှာပြောနေကြားနေတွေရောဒီစင်မှုထမ်းရမယ်ဆိုတော့တရားတဲ့ကိစ္စကြီးကိုကြော်ဖြတ်ဖို့အချိန်တွေရောကအရန်နည်းနည်းပဲကြံတော့တယ်ဟုတ်တယ်ဟုတ်တယ်ဒီနေ့လိုကမျိုးကတကယ်ဒီဘက်ကိုအလံပြူတော်မျိုးဝင်လာတာ400ကျော်ဆိုလို့ရှိရင်စဉ်းစားကြည့်လိုက်ကွာအခြေအနေဒီကူကဟုတ်တယ်အများကြီးထောက်ပေါ်ပါဒီကောင်တို့ကသွားတွေ့တာရောလူ400တောင်ပြည့်ရလားမသိဘူးဘုဖာပြောပြဟုတ်တယ်ဆိုတော့အကူတောင်အကူမှသူတို့ကဟိုစာရွက်စာရမ်းနဲ့တမဲစရင်နဲ့ဆိုတော့လူတွေအားတော့တာမင်းအချိန်တစ်ခုရောက်လာလို့စကားကြီးနဲ့လမ်းမပိတ်ပြီးတော့အကုန်တက်ဆိုခေါ်ကြသွားရင်အခုမြောက်မှာလည်းအဲ့လိုဖြစ်တာပဲလေသူတို့ကဘာမှဟိုသူတို့တတ်မှတ်ထားတဲ့ဟာတွေဘာဥပဒေညာဥပဒေဆိုတော့သူတို့ပါဇက်သေးပဲရှိအရွယ်ကောင်းဆိုရင်ပါဘီ။မဟုတ်အခုခေါ်တော့ရတယ်။လွင့်လွတ်မှာ။သေးတာတွေလည်းရှိတယ်နော်။ပြီးတော့မဲပေါက်လို့ဇွဲကျုံချသေးသွားတယ်လို့ပြောတယ်။ဟုတ်တယ်။အဲ့လိုကြီး။တော်တော်ကြောက်စရာကောင်း။သူတို့ရဲ့ကွာနောက်ဆုံးတက်ရှိစီဦးဖြစ်တဲ့နေပြည်တော်တော်မှမလုံကျုံတာကွာ။ဟုတ်တယ်လား။ဒါသူရဲ့နောက်ဆုံးတက်ရှိစီဦးပဲနေပြည်တော်ဆိုတာ။ခုနေနာမည်တော့ပြီးတတ်တယ်နော်။တက်ရှိစီဦးစောင့်လုံးတော့လုံးမှာမရှိရဗျာ။ဒါပဲစဉ်းစားနေရ။ပေါ်တော့တော့ပါ။နေတယ်။ဒိမ့်မယ်မဲ့။အင်းဒိမ့်မယ်ဒီဒိမ့်မယ်မဲ့မင်းအောင်လေလက်ထက်မှာစစ်ကားအကယ်ဒမီရလဲသေးလိုက်တော့စစ်ကားမဟုတ်လေအကယ်ဒမီရပါတယ်အခုအားဆိုရင်ဒီကုတိုင်းကျော်နဲ့အကဲကဲကအဲ့လိုနှစ်ယောက်ပေါင်းပြီးတော့အဲ့လိုကမ်ပိန်းလေးပါလေလုပ်တဲ့အခါမှာဟောအခုဟိုဟာလေးလုပ်နေလေပါရင်းနဲ့သူတို့ဟိုဟာလုပ်နေအဲ့ဒါပဲပြောနေတင်းလားဟာတာလားပြောနေလားဟာတင်းဟာတာတင်းဟာတာတင်းဟာတာပြောပါမှာမပြောဘူးလေအငိမ့်လေးအငိမ့်လေးပါလေလုပ်ပြကြပြီးတော့အဲ့လိုမျိုးလေးပြကြပြကြအဲ့စင်ကြီးကကျိုးကြတာဘာလို့ဘယ်လိုပြကြလဲပြကြလို့ပြကြဆိုတော့ဘုမပြန်မလို့ဂျုံသားနေပါလေဆိုတော့ပြကြမှာဘယ်လိုမင်းကိုတဲ့ကြော်လေးရောင်းတာလေအဲ့လိုမျိုးအဲ့လိုဘာလဲလုံးနေတာလုံးနေနားထောင်ကျင်တာလေလက်မရောင်းအဲ့လိုပွဲလေဟာလုံးမယ်မအဲ့လိုစားဖို့နေရှိတယ်မိသားစုရဲ့ပြကျွန်တော်ခရင်ဒီမှာတော့မှတပွဲတော့ကပ်ဖို့လို့မိုက်တယ်ပြင်တော့လို့ကောက်လိုက်စောင်းကြမ်းပါနော်မူလာတော့မှဗတ်ဒေးရှိုးပွဲဦးမှာဗီဇက်တွေနိုးပြီးတော့ကျွန်တော်စိုးတော့စိုးရတယ်ဟာလေခေါင်းမကြလာမှမသိဘူးလေအခုခရင်ဒီကိုလိုက်ပါတယ်ကျော်တယ်ကျော်လိုက်သွားပါတယ်ကောင်းပါတယ်ကျော်တယ်ဗျာနော်ဟိုရင်တော့ဆိုရောက်ဖူးမှာတော့မဟုတ်ဘလို့တွေးတော့မတွေးဘူးတော့မတွေးဘူးနော်ဒါမဲ့သူ့ဟာနဲ့သူဖြောသွားလဲအားလုံးကပျော်စရာကြီးပါပဲချားချောင်းချောင်းချောင်းလေးချားချာလေးပြေးချောင်းပြေးချာလေးဒီကောင်ဟိုမရောက်လိုက်ဟိုကျေးဇူးတင်တာတော့မဟုတ်ဘူးတို့တကယ်ဟိုဒီဒေါ်လိုင်းကာလာမှာဖြတ်တန်းခဲ့တဲ့ဟာတွေကမှဘဝအစ်စ်မှန်တွေဟုတ်တယ်ကျွန်တော်မကြုံဘူးနဲ့အားကြုံတာတော့ဘဝကြီးမှလေဒါကြီးရှိပါသေးလားခရင်ဒီလိုနေရာမျိုးမှာဆိုတော့တို့ရှေ့မှာပြောခဲ့တဲ့ဖြစ်စဉ်တွေလိုပါဘူးတို့ကြီးပဲခံစားခဲ့ရတို့ကရင်မှာခံစားခဲ့ရတာဟုတ်တယ်ဟုတ်တယ်ကိုယ်ကြုံမှုอ่ะเนาะတခြားတိုင်းသားတွေခံစားနေရတာတွေကအခုမှဟောတကယ်ကြီးစိုးနေတာပါလားဒီကောင်လေးဆိုတာဩဒီလိုအရင်တုန်းကဆိုရင်ကျွန်တော်တို့အဖိုးတွေပါတယ်အားရလိုက်နာပြန်ရောဩဘာလို့ကိုယ်ကတုံးနေပဲရှိသေးတယ်ဖုံးဆက်လိုက်တနေရာနဲ့တနေရာတရားငါနဲ့ဒီကောင်တဲ့တော့ကျွန်တော်နဲ့ဒီကောင်နဲ့ဟာသားလေးတခုရိုက်မယ်လို့တော့စဉ်းစားလိုက်သေးတယ်မရည်ရတဲ့ဟာသားပေါ့မှာမင်းပမာလေကဲကဲအဲ့ဘွေးကျွန်တော်ဒီမှာလေဟိုအိမ်ကြီးကြည့်လိုက်အဲ့မှာလက်နဲ့ကြီးကြာလာပြီးတော့ဟိုချက်ဟိုအကုန်လုံးပောက်ပြဲနေတဲ့နေရာအေးငါလည်းအဲ့မှာပဲလေမင်းမတွေ့ပါဘူး
အားဆိုတခုခုမာနေရှေ့တိုးလာခဲ့လိုက်မီးရှို့လာလို့တိုင်လေးတိုင်ပဲရှိတယ်အဲ့နေရာမှာစောင့်နေအေးငါလည်းအဲ့နေရာမှာပဲလीအဲ့ဒီလိုပြောရမယ်ပြောရမယ်နေရာတွေအကုန်လုံးကပုံစံတူတည်းပဲသူတို့အိမ်တွေကနောက်ဆုံးမှနောက်ဆုံးကြတော့မှဟောဒါကြီးကဒီပြည်နယ်မှာတကယ်ဖြစ်နေတာပါလားပေါ့တချို့အိမ်ဆိုဒီလိုအိမ်ဆိုဝရန်တာလေးပဲရှိတယ်အကုန်ဘာမှမရှိတော့တော့ပါနောက်ဖះเจ้าနေဖះเจ้าနေလည်းဒီကောင်လေးလင်းကျဲထားတယ်အများကြီးပဲအခုကဒီကောင်လေးဖုန်းเจ้าဆိုလို့ရှိရင်တိုင်မဲကြံတော့ဖုန်းเจ้าလည်းကျဲတယ်ဒီကောင်လေးလေးအမျိုးဘာသာသာသနာလို့သူတို့ပဲအော်တာအဲ့မဲ့ဒီကောင်လေးပဲဟာဒီမော့ဆိုးကပုံနေတက်လာတော့နော်အများကြီးပဲနော်မျိုးတွေကောင်လားမျိုးပြည့်ကြီးဖြစ်ကောင်လားအမ ्याय ပြန်ပြီးစောင်းအောင်ပါပြီးတော့ဟိုဟာအဲ့လိုမောက်ခမ်းဝါပြောမိုင်းနေလည်းရှိရဲ့မိုင်းနေကိုတော့မိုင်းနေထောင်ခဲ့တယ်မိုင်းနေကိုအဲ့လိုမိုင်းနေရှင်းရှင်းပြီးနဲ့ဒီကောင်တွေထောင်ခဲ့တဲ့ဟာတွေဟိုပြည်သူတွေပြန်နေလို့ရသွားပြီအဲ့နေရာလည်းကျွန်တော်တို့ဘက်ကအကာထားပြီးသွားပြီဆိုလို့ရှိရင်ပြန်ပြန်ရှင်းရရင်တည်းဟိုတချို့ရဲဘော်တွေထိကြလို့ပါဆိုတော့စောင့်နေရတယ်မောက်ခမ်းဝါပြောတယ်ပလိန်ပလိန်လို့ခြေရောက်တွေပြက်ကောင်ဟာဒါကတိုက်ပွဲလည်းမရှိဘူးကောသွားရင်လာရင်ပြတ်သွားသူဆောင်းဟိုဖြစ်တာပေါ့ဗျာခံပြင်းတာပေါ့သူတင်ကိုတင်ပြစ်လိုက်ရသေးတယ်ဟုတ်သေးတယ်ဒါပေမဲ့အဲ့ဒီကိုဘကရဲဘော်တွေရဲ့စိတ်ကလည်းဘယ်တော့လဲဆိုခြေထောက်တစ်ဖက်ထိကြတယ်ရဲဘော်တယောက်ရှိတယ်ခြေထောက်တစ်ဖက်ပြတ်ထားတယ်အဲ့ရဲဘော်လိုက်ကော်ပွဲလည်းဖြစ်လည်းဖြစ်ရှည်တန်းအတင်းလိုက်မယ်ပူစာဖြည့်တန်းလိုက်ပဲကျွန်တော်အမေကခြေထောက်လည်းထိကြသွားပြီနားပါတော့မေးတောင်းဝင်ကြည့်ပါအဲ့မပြောလို့မရဘူးကွာလိုက်မယ်မရဘူးလိုက်မယ်အဲအဲ့ဒါဆိုလို့ရှိရင်ဒီထိထားတဲ့ခြေထောက်လည်းဘယ်ဘာလိုက်လုံပါလဲဆိုမိုင်းဒီကောင်ကြီးခင်းနိုင်ပြောသူရှောက်ကျွန်တော်ထိတဲ့ပတ်နဲ့ရှောက်အဲ့ဘက်ကအဲအဲ့ဒီလိုရဲဘော်တွေကတော့ရုပ်ရှင်ထဲမှာဇက်ညူးရေးနေဇလန်းရေးနေတော့အဲ့တော့မကောင်းနိုင်ဘူးအပြင်ကအဖြစ်ကြီးอ่ะအဲ့ဒါအစ်စ်ကြီးပဲသူလိုက်မယ်အဲ့လိုကောင်ကြီးအများကြီးပဲရဲဘော်ကြီးအဲ့ဒီရဲဘော်ကြီးနော်ဒီလိုကောင်ကောင်းကောင်းကောင်းဒီလိုတစ်ခုတွေ့လိုက်သေးတယ်နော်မနှစ်ဖက်လုံးပြတ်ထားတဲ့တယောက်လေးပါတာအေးရှိတဲ့နေ့လိုက်တယ်ဘာနှစ်ဖက်လုံးပြတ်တာရမယ်အတူတက်ထားပြီးတော့လမ်းလျှောက်လို့ရသူရအောင်တက်တယ်ရအောင်တက်တဲ့နေမှာလှေကားလေးကနည်းနည်းကျဲတဲ့နေရာကြတော့သူလှမ်းလို့အဆင်မပြေတော့ဒါမျိုးလေးပဲလေးထောက်ပြီးတော့အဲ့နေရာလေးကိုကြော်ရတာမျိုးတွေကလေးရှိတယ်အဲ့လောက်ထိစိတ်သက်တင်းနေရဲဘော်တွေရှိတယ်အဲ့ဒီလိုရဲဘော်တွေရှိနေတာကဆောတော့ကရင်ဒီမာဆိုလို့ရှိရင်သူတို့ရဲဘော်တွေကမာဝီဆိုရင်နှစ်ဖက်ဟာဒါတွေကအေးအေးမာလည်းရှိမယ် KIA မာလည်းရှိအများကြီးရှိမယ်တို့ PDF ထဲမှာလည်းရှိကြမယ်ပေါ့နော်ကျွန်တော်သတိထားကြည့်တာကသူတို့ဘောကမာဝီကသူတို့လက်ဖျားဆိုတာဒီကိုမာဝီကလည်းဒီဘက်ကလည်းတော်တော်ခေါ်တယ်ဆိုတော့ရှေ့တန်းမှာရဲဘော်တွေနဲ့သူကစီစီချုပ်ပဲတသားနဲ့တိုက်နေတာဒရိုက်ကောပွဲနှစ်လဆိုနှစ်လပဲသူလည်းမပြောင်းနောက်တန်းကိုမပြောင်းတာအဲဘဲတွေကဒီဗီဒူတို့မာဝီတို့စရှိတဲ့ကျန်တဲ့နေရာရောဒါတော့ကျွန်တော်ပြင်နေရောက်တဲ့နေရာပေါ့နော်ဆိုတော့စီစီချုပ်တယောက်ကဒါနဲ့တွေ့တယ်တော့တနက်လွယ်ပြီးတော့ရဲဘော်နဲ့အတူတူလိုက်တွေ့တာပဲဒီနေ့စကားမဆက်ရဲ့ခေါင်းစဉ်ကတော့ဆောင်းအမိုက်တယ်လားတွေ့တလုံးနဲ့တွေ့အဲ့ဒါကဲကဲရဲ့စကားပါတော့ဒီနေ့လည်းတွေ့ရတယ်လေမဟုတ်နော်နော်ဒီနေ့ရှစ်တွေ့ရဲ့ဒီနေ့ကရှစ်တွေ့နေပဲနော်အေးနော်တတိဒါဘောလို့ပါလို့ဆိုလဲနောက်ဆိုတော့ကြောက်တွေ့လိုက်ကြရဲ့ဟုတ်တယ်ဒါဘောလို့ဆိုလဲသူတို့ရဲဘော်ကြီးချက်တာဒါပဲလေဟုတ်တယ်အတူတူပဲရဲဘော်နဲ့နေတစ်ခါတည်းချားတယ်ဟိုကောင်နေနဲ့အဲ့ဒီပြကြုံညာနော်အကုန်လုံးကတော့ကိုပကံကိုစီးတယ်ဒီစီစီချုပ်တွေကကိုပကံကိုစီးတယ်ကိုစားပြီးသားပကံကိုစီးတယ်အဲဂျဲဘော်တွေနဲ့အတူတူပဲရှိတယ်အတူတူလောက်ရမယ့်အလုပ်တွေအတူတူလောက်ရဒါတွေကဆိုတော့သူဂျဲဘော်တွေစိတ်တက်ခွန်အားဖြစ်စေတဲ့ဟာတွေအာသာချက်တွေပေါ့နော်ကဲမေတော်ကြီးကနောက်ဆုံးဗာပြောဖို့ရှိသေးလဲစဉ်းစားနေပြောလေပြောကြလေဟောအလုံးပေးပြောတော့လေငါ့ကိုမပြောလို့တဲ့ပြောတော့လေလူပြောလူတခြားလူပြောရင်တော့မဟုတ်ဘူးအဲဒီစကားလေးပြောမယ်ဒီပိုင်းမှာအာမိုက်ပါလေဒါမဲ့ပြောလို့ကမောရဘူးနော်မိုက်ပါရဲ့ဆိုတဲ့ကောင်တွေထွက်တော့ပြောရင်အများကြီးပဲနော်တော်လိုင်းပြီးရင်ဆက်ပြောရမှာလေအများဇလန်းနေလဲအများကြီးပဲရောက်ချင်းစီတိုင်းမှာဇလန်းနေရှိဇလန်းပြောမယ်နားတော့မလားမလို့အော်ကျွန်တော်အရုပ်ရှင်ရိုက်မလို့ဒါပေမဲ့တော်လိုင်းကြီးကဟိုပြီးတော့မဲ့အရေးရောင်မြင်လိုက်တော့ကိုကားလေးကမိမာတော့ပြောပြီးမယ်တော်လိုင်းကြီးတော့လေပြောပေးပါဘုံကတော့ဆောက်ဖြစ်မှကြောင်းတကပြီးတော့မှပြီးရောအဲ့လိုပြောတာနော်လူတွေစိတ်တက်ကြစီပြန်ပြောတာကြာနေတာမဟုတ်လေကြာနေတာဘာဆောက်နေတာအဲ့တော့လွယ်မကူနေဘူးအာမြောက်ပြီဆိုရင်ဒါနောက်နေ့ဆိုရင်သွားနေလို့ရပြီကိုလည်းသွားနေလို့ရပါတယ်သွားနေရပါစေကန်စေကန်လေးသွားစေကန်လေးပြန်ကျွန်တော်အဲ့မှာအမတားဆိုလေရုပ်ရှင်လေးတစ်ခုရိုက်မယ်ဆိုပြီးစဉ်းစားတာပေါ့နော်ကရင်ဒီဖြစ်ရမယ်ပေါ့အဲဒီကလေးတယောက်ကအခုလောလောဆယ်က6လောက်တစ်ဖက်ထိထားတာ
ထိထားပြီးတော့အခုတော့နားနေရပဲမဲသူကတော်လိုင်းနဲ့ဆိုတော့ तू ကူလို့ရတယ်ဟာမှန်တယ်မြတ်အဲ့အကုန်လုံးအကြီးကြီးတို့လို့အကုန်လိုက်ကူတယ်အကုန်လိုက်လုတ်ပေးနေတယ်နောက်ဆုံးလိုက်ကောပွဲလို့ပါလို့ဆိုသူတို့ရွာတွေပါတယ်သူတို့ပြန်ပြီးတော့တနက်နေ့ပဲကင်းဆောက်ပေးတာလို့ပါလို့ဒီလုတ်နေတဲ့ကောင်လေးတယောက်ရှိတယ်သူကရှေ့မှာကျွန်တော်ဆန္ဒစပြတဲ့အချိန်မှာဆန္ဒပြလို့ဆိုပြီးသူ့ဖေကအိမ်ပါတိုင်ဖက်ပြီးတွေ့တာကျုံးတာဆန္ဒမပြအောင်ပဲနောက်ရက်ွက်တယ်မှာကင်းနေဆောက်ရတယ်ဓာတ်တွေနဲ့ဓာတ်တွေကင်းနေပါရင်ဆောက်ရတော့မှလည်းကင်းဆောက်ရမလားတွေ့တယ်အဲ့တော့ဒီကောင်ရဲဘော်ဖြစ်သွားရဲဘော်ဖြစ်သွားတော့အေးအေးအေးကိုဆက်သွယ်လုပ်တာဆက်သွယ်လုပ်လို့မရဘူးဒါပေမဲ့ကင်းနေပါပဲတော့သူ့ဖေကလည်းဒီကင်းဒီကျွန်တော်တို့နဲ့ညီတဲ့ရွာပါပဲဆက်သွယ်လို့မရဘူးသူ့အိမ်လည်းပြေးမလာတော့တိုက်ပွဲဖြစ်တော့ဒီကောင်လက်နက်ကြီးထိပြီးတော့ခြေထောက်တစ်ဖက်ထိပါစေးုံရောက်သွားတယ်ရောက်သွားတော့စေးုံရောက်တဲ့အချိန်ဒီဖာသာကြီးကလာပြီးတော့ဆဲတာလေကောတွေ့ရမယ်အခုငါသားနားမထောင်တော့ဒီတာဖြစ်ပြီးမလားမင်းတို့တော်လိုင်းကြီးကဘာဖြစ်တယ်ညာဖြစ်တယ်ပေါ့အမပြောတဲ့အချိန်မှာသူ့ဦးလေးကသူ့ဖေကိုသူတို့ညီကိုချင်းပေါ့ကိုခဏလာအောင်ဆိုပြီးခေါ်သွားပြီးတော့အပြစ်မှာဘာပြောလိုက်လဲမသိဘူးပြန်လာတော့တားဆိုပြီးတော့တခွန်းနဲ့ခေါ်ခေါ်တော့တားဘာကြောင့်အေးတားတော့ဘေးရရဲဘောကဒီကောင်အဲ့မှာမျက်ကြီးကြတော့ဘေးရရဲဘောကြည့်ပြောရမင်းကွာကိုဒီလောက်ဆဲသွားပြီးတော့ဖေးရမင်းကိုခုမှတားလို့ခေါ်တာလေးတော့ဗောမင်းကဘာလို့မျက်ရည်ကျနေလဲငါဖာသာကြီးကငါ့ကိုတတ်တက်လုံးမှတားလို့ခေါ်တာဒါပထမအဦးဆုံးပဲဆိုတော့ဒီလိုဖြစ်ရဒီကွာသိရဟိုတဘွားလုံးမှတားလို့ခေါ်တာဒီခြေတော့ထိတဲ့အချိန်ကြမှာသူဖာသာကြီးကခေါ်တယ်ဆိုရဲ feeling ကဒီခြေတော့ထိတာကစားရဲဘော်တယောက်တည်းဘလောက်ကြီးလဲဒါပေမဲ့အဲ့ဒါရုပ်ရှင်ထဲမှာမဟုတ်ဘူးဒါအပြည့်မှာတကယ်ကရင်နီမှာဖြစ်နေတယ်အားကြီးနောက်ตา2ယောက်ရှိတယ်ယောက်ျားကဆုံးသွားပြီအဲငယ်ကောင်ကကြောက်တိုက်ပွဲမှာကြောက်သွားတော့အကြီးကောင်တကောင်ချက်ကျန်တော့မအေးကမလုပ်ပါနဲ့တော့သားရယ်တော်လိုင်းနေတို့တော်လိုင်းရယ်နှစ်နှစ်ကျော်သုံးနှစ်ကြီးဖြစ်နေပြီနေဥမာငယ်ကောင်လည်းဆုံးသွားပြီဆိုတော့နေအားကိုးစရာမိပါသားပဲအကြီးကောင်ပဲရှိတော့တာဟောဘလို့မှခေါ်တာပြန်ခေါ်လို့မရအောင်အဲကျတော့တရင်မှုသွားပြီးတော့အမေနဲ့ပြောပြပါသူရဲဘော်မလုပ်ဖို့အတွက်ဟိုကျမပြောတာတော့မရအောင်ဆိုတဲ့အခါမှာတော့လက်မခံဘူး driver ဝဲဖြစ်တော့ဒီကောင်လည်း6လောက်ထိပါပြတ်သွား6လောက်ပြတ်သွားတယ်ပြတ်သွားတော့မှအခုဟိုမအေးဖြစ်တဲ့လူကလက်ခံသွားတာပေါ့ငါသားတော်လိုင်းကြီးကိုဒီလောက်ထိဟိုပါဒီ6လောက်ထိသွားတယ်ဒီတခါတော့နားလိုက်ပါတော့သားရယ်ဆိုရယ်ကိစ္စတွေကအများကြီးကရင်ဒီမှာတော့ကကဲတို့ဒီကကဲနဲ့ပတ်သက်ပြီးတော့တည်ရတယ်တာဖနှစ်ယောက်ရှိတယ်ဟဲ့တားကဟိုကျမ်းမာကြီးမကောင်းကျမ်းမာကြီးမကောင်းတော့ငငယ်တည်းကဒီကောင်နည်းနည်းလေးပတ်ဆိုင်ရှိတယ်နဲ့เนาะဟိုပိုးမွေးလို့မွေးထားတာအဲ့ကောင်တော့တိုးလေးသွားမယ်ရဲဘော်လုပ်မယ်ဆိုပြီးတော့ခလေးကပူစားတော့ခလေးကမလုပ်နဲ့မင်းကျမ်းမာကြီးနဲ့အစင်မပြေဘူးမရဟိုကောင်လုပ်မယ်အဲအဲ့ဒါဆိုရင်တော့ငါလည်းရဲဘော်လိုက်လုပ်မယ်ဆိုပြီးတော့ခလေးကပါရဲဘော်လိုက်လုပ်ไล่หลุดโหกะเลียบ่าเราเหลิมมาแล้วสออย่าไม่ตอกดีอ่ะบ่าไม่ตอกสัตว์เล็กก้นเราไม่ซาอืมขวดเล็กพ่อเลยกูไอ้นี่หลุดนี่อ่ะกะเลียไตปวยผิดต่อจ่าต่อตาจ่าอ๋ออ๋อเผ่แบ่จ่าไงผีจ่าแก่เลยซาไอ้ตาจ่าว่าတော့ตัวดีล้างโหเปลี่ยนตัดซ้วยล่ะไม่อยากดีล้างฉะชิ้นไม่อยากฉะชิ้นไม่อยากတော့ดีไดเม้บ่เนาะอุกกูเว้ยงาတော့อุกกูเว้ยหลุดพี่တော့อะล้างบ่ป่าวยีซูพี่บ่ยีซูพี่တော့เว้ยฉะไล่อ่ะกูเลยထီးတာပဲဖေးရထီးတယ်အခုထီးတယ်ဒါပေမဲ့မကြတော့မကြသေးဘူးဘာပြောလဲဆိုတော့ဖေးရကိုတိုင်းဆိုတော့ကျွန်တော်သားကဒါပေါ့သူကဖေးကိုတိုင်းလည်းကျွန်တော်ရှင်းပြကျွန်တော်သားကတော့ဒီလူဖြစ်သွားပြီကျွန်တော်ကတော့ရဲဘော်အထိဆက်ရှိနေဦးမှာကိုတိုင်းကျော်တို့တော့ရက်မပစ်လိုက်ပါနဲ့ဗျာတဲ့ဒေါ်လာကြီးကိုကျွန်တော်သားလည်းမရှိတော့ကျွန်တော်ကတော့ဆက်ဒီကောင်ရဲဘော်လုံးမယ်ဆိုလို့ကျွန်တော်ကလိုက်လာတာဗျာပျော်ပျော်ပြီးငိုတာဘူးတာမင်းကွာရဲဘော်လုံးမယ်ဆိုလို့ငါလိုက်လာအခုကျတော့မင်းကအရင်ကြသွားပြီပေါ့နော်နော်တာက PDF တွေဝင်လို့ပြည်သူပဲရက်လို့အမေတွေကပါလိုက်လာပြီးတော့တွင်းလိုက်ချက်ပြီးတယ်အဲ့လိုမျိုးရှိရဲ့နောက်တစ်ခုကျွန်တော်ထပ်သိရတာအဖေကအသက်80ကျော်ပြီလေဟုတ်81နှစ်တည်းအဲ့ဒါကတော့ကုလင်းပြောပြတာပေါ့နော်ကျွန်တော်81နှစ်တာက50ကျော်ဟုတ်တာကအရာရှိပိုင်းပေါ့နော်အရာရှိဆိုတာတက်လူကြီးဆိုတော့ဒီစီမံရေးပိုင်းပေါ့ဟုတ်အဲ့ဒီအဖိုးကြီးရဲ့မိကကြတော့ရဲဘော်လုပ်နေတဲ့မိသားစုမျိုးတွေရှိတယ်အဲ့လိုမိသားစုမျိုးတွေရှိတဲ့အတွက်ကျွန်တော်တို့ကဓာတ်ဟိုဒီလိုမျိုးလေတချို့လူတွေကိုဖြည့်တွေးပေးလို့မရဘူးပေါ့နော်ဟာဟိုငါတို့ကမိဘရှိတယ်မိဘတွေကိုလှုပ်ကြွေးရမယ်ဆိုတော့မျိုးကြတော့ဖြည့်ပေးဖို့ကသူတို့လုံးဝ
ဟိုမိပစ်လိုက်လို့မရဘူးဗျာအဲ့လိုလူရဲ့မျက်နှာကိုထောက်ရမယ်နော်ဒါဒီကျွန်တော်စကားမဆက်မပြောနေနဲ့ဒီအကြောင်းအရာတွေပြောရတာရှေ့မှာတို့ပြောခဲ့တဲ့စောက်ဘောလုံးနေတယ်ဟိုဇာဝနီကြီးကခက်ခဲလို့ကျွန်တော်ကမိသားစုရှိလို့ပွဲကနေရပါတယ်ဆိုတော့ကောင်းတယ်ဟိုရှက်တောင်ဟုတ်တယ်အတော်လည်းပြီးဒီကောင်လေးကိုပြန်တချင်းဆိုင်ပြီးတော့ပြောရမယ့်ဟာတွေအများကြီးတွေလာလာနားထောင်ရက်တောက်တဲ့ကောင်ကိုရက်တိုက်မယ်ဒီရက်တောက်တဲ့ကောင်မင်းနားထောင်အဲ့တော့မင်းတို့ကအဲ့လိုပြောခဲ့တာဒီဘက်မှာဘွားတွေကဒီလိုဆိုတာဒီကောင်လေးကိုပြောပြအောင်အရှင်ရန်တို့တော့ရှိပါဘူးအရှာစူပါမန်မိုင်းပါပြီစူပါမန်ပေးလိုက်ပြီဆိုရမှာဒီဒီရှင်တော်လေးလဲကျွန်တော်တို့တော့ကြာသွားပြီဟုတ်တယ်ရမ်းမိုက်ပါဒီနေ့စကားဝင်မယ်ရမ်းမိုက်ရမ်းမိုက်ရောက်လို့တော့မပြီးသေးဘူးตัดลาออกมาเลยดุริยาจ่อดิเท่าตั้วไล่ออกตั้วไล่ไปแล้วแล้วก็ตัดไปแล้วก็ชิ้นเสร็จไปแล้วบาดิคีเปลี่ยนถั่วมาล่ะเปลี่ยนถั่วมั้ยเราคลีนนิวเปลี่ยนตั้วมั้ยเปลี่ยนตั้วไปแล้วเราลงเสียอธิกก็แคมเปญดิเราชื่อมาซ่าๆนอกๆเปล่าแกแคมเปญดิโป๊ะแคมเปญดิเราก็ฟงตะลงถองไว้แล้วเปล่าแก่ได้เฉยดีๆอ่ะอ้ายชื่อปีตัวแล้วไอ้เราสึกဝင်ซ้ําหมู่จุอ่ะเราย่อเน้ลาได้คาเราชื่อได้คาเราปูไปแล้วตรุขัดแก้นี่ล่ะบลูสัวนี่ย้ายปะลูได้ပြောပြလို့ရတယ်နောက်တစ်ခုကကျွန်တော်လည်းဒီဘက်မှာကျွန်တော်တို့ဟိုလုံနိုင်တဲ့လူတွေကအနုပညာနဲ့ဒီလိုစကားဝိုင်းတွေရုပ်ရှင်တွေရောတချင်းတွေရောအများကြီးလုပ်နေကြတဲ့အခါမှာဒီပြည်မှာကျွန်တော်ကသွားလို့ရတဲ့အခြေအနေတစ်ခုရှိသေးတာ哦ဆိုတော့မိသားစုဟိုကလည်းခွင့်ပြုထားတာတပိုင်းဆိုတော့အဲ့လိုသွားပြီးတော့မြေပြင်မှာပြောနေခြင်းကဟိုပို့ပြီးတော့တော်လိုင်းအတွက်အထောက်ကူဖြစ်မယ်လို့ကျွန်တော်ခံယူလို့ပေါ့ဟုတ်တယ်လေမြေမားစုတွေဟုတ်တယ်ပြန်သွားမယ်အဲ့မှာကမ်ပိန်းတွေဝိုင်းကူဦးမယ်အဲတော့ကိုမာဝီတို့နဲ့လေတခြားလုပ်စရာတွေအများကြီးပြောထားတယ်ဟုတ်သွားလေကျွန်တော်တော့မလိုက်တော့ရေဒီကသွားတော့ဒီလိုလေးစူပါမန်စူပါမန်အဲဆိုကဲကဲရောကဲကဲပြောပါပြန်ပါပြန်ပါလေကျွန်တော်အခုကြက်ချာမယ်နော်ဒီကောင်ကျွန်တော်လူရှင်တော်ထဲမှာဘာမှမတောင်းပန်ဘူးသူ့မနေခွန်တာသူကဆောင်းခွန်ကူထိတယ်ဆိုတာလေအရိုးရိုးလေးထိလိုက်တာပေါ့ဘေးမှာနှစ်ယောက်ตู่ตู่เบี้ยมา2รอบရှိတယ်ပထမတလုံးကြကြတယ်ငါဘုတ်တက်တက်ရှေ့တက်တက်ရှေ့တက်တက်မပေါက်မပေါက်ဒုတိယတလုံးကြတော့ तू เนี่ย3รอบအတူတူဝင့်လို့အာမ2รอบကြသွားတယ်ရဲဘော်2รอบကြသွား तू 1รอบပဲဒီတင်ပါတီတာပေါ့เนาะကြတဲ့2รอบကတော့2รอบလုံးကြသွားอืมအဲ့ခါကျတော့ဒီကောခံစားစိတ်ခံစားမှုတွေလည်းအရန်ပြင်းပြီးတော့ဘလူပြန်ကြမယ်နေုံမင်းနားမရပါဘူးเนาะတော်လိုင်းမပြီးမချင်းစင်ပေါ်မတက်ဘူးလို့ပြောတာလား။တော့တက်လိုက်ပါအောင်ကွာ။အခုရှိတဲ့ချိန်လေးဟုတ်လေ။ဘုပညာလုံးနည်းနည်းလုပ်ပါအမမအမလို့ဆာမသိဘူးဆိုတော့ဒီကောင်ဘာမှမလုပ်။လူရှင်တော်လို့ကိုဒီကောင်မခံယူတော့ခုရောက်ပါပြီ။စူပါမန်နဲ့လေ။ဆိုပြောလို့နော်။တနက်ကန်ကြီးတိုက်နေတာလည်းကောင်းတော့မကန်နိုင်တဲ့ကျွန်တော်ထောက်ဖို့တွေကအများကြီးထောက်ကူလိုအပ်တယ်ဟုတ်တယ်။လူတိုင်းမကန်နိုင်တဲ့ကိစ္စမရှိဘူး။မျိုးကကောင်းတယ်လည်းအဲ့ပြောနေတာ။လူကမင်းတို့လည်းတနက်ကြီးကင်ရှင်းထွက်တိုက်ကြမလို့မင်းတို့ဒီဘက်လက်ခိုင်းနေဆိုပြတနက်ကင်ပြီးတော့ရှင်းထွက်ခိုင်းနေမှာမဟုတ်ဘူးမင်းတို့နိုင်ငံကဒီမှာပတ်ဆက်ရင်ထောက်ဖို့လုံနိုင်မယ်ပတ်ဆက်ရနိုင်မယ်လမ်းရနိုင်မှာအခုကြီးအများကြီးလိုပဲမင်းတို့တက်ကြွတိတက်ကြရလားနောက်ဆုံးဟိုဟိုရပ်ဝဲဂျပန်အေးရပါဟုတ်တယ်အားကြီးလိုရတယ်ဟုတ်တယ်ထောက်ဖို့ကလည်းအရေးကြီးထောက်ဖို့ကအရေးကြီးဆုံးပဲထောက်ဖို့ရှိမှကျွန်တော်စစ်တက်လို့နည်းပါးလိုရတာကနောက်ကလင်းငါဆိုင်အောင်လှုပ်ရှုပ်ဟုတ်တယ်ဟုတ်တယ်နော်ကြည့်အဲ့တော့ဒေါ်လာကြီးကိုပါဝင်ကြဒါပါပဲပြောချင်တာအမေရှိတဲ့ဒီကနေ့မှာဂျာကြီးရောက်လာပါပြီအားလုံးစားချင်တာစားလို့ဒါလည်းဒါလည်းရောက်ပြီဥမာရောက်တယ်ဒါလည်းဒါနော် okay အဲ့တော့ကျေးဇူးတင်လေကိုတိုင်းကျော်ဟုတ်ပါတယ်ကိုတိုင်းကျော်ကိုတိုင်းကျော်ဟဲ့ပါတယ်ဟာလည်းမကြည့်ကိုတိုင်းကျော်ကိုတိုင်းကျော်ဆိုပြီးတော့ဒုက္ခအောင်သွားကြည့်ရန်လိုနေတယ်ကိုတိုင်းကျော်ကိုတိုင်းကျော်ကဲဒီမှာပါလေဒီလိုတင်လေနော်โอเคအဲကိုစားရတော့ကောက်ရှင်းပါနော်ဒါကျွန်တော်တို့ဒီ CDN အမကြီးတွေစိုက်ကျွန်တော်တို့ရဲ့ရန်ကုန်ဗမာပြည် vibe တောင်တလူလို့မရတော့နော်အဲတော်လေးရဲ့လာလာသုံးလာပဲကြည့်တယ်အကျွတ်တင်တယ်ဒီစောစောအကျွတ်လန်တောင်းတယ်ဖန်စင်တော်လေးရဲ့အကြောင်းလည်းပြောတော့အများကြီးပဲပြောမကုန်ဘူးနှုတ်ဆက်ကြမယ်တို့တက်ခွင့်ကကြုံလေထပ်ပြောကြတာပါကွာထပ်ပြောကြမယ်ကြောပြောမှာပြောမှာထပ်ကြုံမှာပါကြောနောက်တဲ့ဒုတိယပိုင်းတတိယပိုင်းလာလူကစကားနဲ့ပြောရင်ထပ်ပြီးတော့တုန်ကြီးတွေရောင်းကြမယ်ကဲ okay တက်တာသိပြီအားလုံးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်